ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဤနာတော်ဆင်ញဲခြင်းအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကျွန်တော်တို့တင်းနာဒီတိုင်းမှာသင်ကြားနေကြဖြစ်တဲ့နဝိရိမိတ်တာရရဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာကိုဒီကနေ့ညမှာတစ်ခါပြန်လည်အစပြုဖို့ဖြစ်ပါတယ်။ဒီနေ့ညမှာတော့ကျွန်တော်ခရစ်စမတ်နဲ့ပတ်သက်ပြီးတော့မှဘာအကြောင်းအရာနဲ့ဆက်ဆက်ပြီးဝေငှပေးခြင်းလဲဆိုရင်အခုလိုခရစ်စမတ်အခါသမယမှာသားတော်ယေရှုဖခင်ရဲ့လူစားတိခံခြင်းအဖြစ်ဒီအကျိုးသက်ရောက်မှုရှိခဲ့တဲ့အခန်းကဏ္ဍ၄ခုကိုကျွန်တော်ဖော်ပြသွားမှာဖြစ်ပါတယ်။ဒီနေ့ညကျမ်းစာသင်တန်းရဲ့ခေါင်းစဉ်ကိုတော့ Christmas Eve ပြည့်စုံခြင်းဆိုတော့မှကျွန်တော်ခေါင်းစဉ်ပေးထားပါတယ်။ Christmas Eve ပြည့်စုံခြင်းရှေးဥစွာအခြေပြုမဲ့တမန်ကျမ်းစာတော်မြတ်ကိုချစ်တော်အမိဖညီကောင်တော်မများအတူတကွကြားနာဖို့ရန်အတွက်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ဤပြဩဝါဒစာအခန်းကြီး10အပိုင်ငယ်9အပိုင်ငယ်6ထို့ကြောင့်ခရစ်တော်သည်ဤလောကသို့ကြွလာသောအခါအိုဖျားသခင်ကိုတော်သည်ယစ်နှင့်ပူဇော်တက္ကာကိုအလိုတော်မရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီမိရှုရာယစ်နှင့်အပြစ်ပြေရာယစ်များကိုအာရနှစ်သက်တော်မူသောအခါကျမ်းစာလိမ့်၌အကျွန်ုပ်ကိုအမှတ်ပြု၍ရေးထားသည်နှင့်အညီအကျွန်ုပ်သည်ကိုတော်၏အလိုကိုစောင့်အံ့သောငါတွားပါမည်ဟုအကျွန်ုပ်ဝန်ခံပါသည်ဟုလျှောက်ဆို၏အထူးသဖြင့်ကိုတော်သည်ယစ်နှင့်ပူဇော်တကားကိုအလိုတော်မရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီကိုတော်၏အလိုကိုစောင့်အံ့သောငါတွားပါမည်ဟုအကျွန်ုပ်ဝန်ခံပါသည်ဟုလျှောက်ဆို၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးနေစေဖြစ်တဲ့ဆက်လက်ပြီးတော့မှကောင်းကြီးပေးအောင်မှာဖြစ်တဲ့သူ့ရဲ့နှုတ်ထွက်တဲ့တရားစကားတွေဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အသက်တာသူဒီပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုတော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရပြီးတရတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာတာမှုလုပ်ငန်းထမှာသားတော်ကိုကောင်းကြီးပေးပြီးတော့မှပို့ဆောင်လာတဲ့အမှုရာအတွက်ကိုတော့ကိုယေရှုတင်ပါတယ်ဒီနေ့ညမှာလည်းနှုတ်ကပတ်တော်အားဖြင့်စကားပြောပါအဖတုံသင်ပါဒီဆောက်ဆံတဲ့ကောင်းကြီးမင်္ဂလာဖြစ်စေပါအနောက်ရှက်စီတာဖြစ်စေတတ်တဲ့ရာမှန်သမျှကိုယေရှုဖခင်မြတ်သောနာမ၌စီတာလည်းဖယ်ရှားပြပါတယ်လက်တော်မှာခြေနိုင်သက်တာများကိုစက္ကပ်အနံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလဲရှင်ရှုဖခင်မြတ်သောနာမ၌ချီးမွမ်းတဲ့ခြေနိုင်ကိုလက်တော်၌စက္ကပ်အနံ့ပါတယ်အဖထာဝရဘက်ဆက်တော်ဘုရားရှင်အာမင်ဘုရားသခင်ရဲ့ယေရှုတော်ကိုရှေးဥစွာကျွန်တော်ချီးမွမ်းလိုပါတယ်ပြီးခဲ့တဲ့အပတ်ဂျာသာပတိနေ့တုန်းကကျွန်တော်တို့ခမဲတော်ဘုရားသခင်နဲ့ပတ်သက်ပြီးတော့မှဒီခရစ်စမတ်နဲ့ဆက်ဆက်တဲ့အရာတစ်ခုကိုကျွန်တော်ဝေငှခဲ့ပါတယ်ခေါင်းစဉ်ကိုတော့ခရစ်စမတ်ဤဖြစ်စဉ်ဆိုပြီးကျွန်တော်ခေါင်းစဉ်ပေးခဲ့တာဖြစ်ပါတယ်ခရစ်စမတ်ဆိုတဲ့ခရစ်တော်ဆိုတဲ့လူစားတိကိုခံတဲ့ဖခင်နဲ့နော်မတ်ဆိုတဲ့အပြစ်သားဒူကြီးလူသားဒူကြီးပေါင်းစည်းမှုဖြစ်ပျက်လာဖို့အတွက်ရှေးကဘာအဆက်ဆက်ကလေးကခမဲတော်ဘုရားသခင်ရဲ့နှလုံးသားထဲမှာဒီစီမံကိန်းဒီအစီအစဉ်ကြီးကနေရာယူပြီးသားကိန်းအောင်ပြီးသားဆိုတာကိုကျွန်တော်တို့ပြီးခဲ့တဲ့ဂျာတာပရိနေ့ညမှာကျွန်တော်တို့ကြားနာခဲ့ပါတယ်ရှေးကဘာအဆက်ဆက်ကလေးကခမဲတော်ရဲ့နှလုံးသားထဲမှာထာဝရအကြံစီတော်တရက်အနေနဲ့ရှိနေတဲ့ဒီခရစ်စမတ်ဟာနောက်ပိုင်းမှာနော်ယေရှုခရစ်တော်ရဲ့လူစားတိခံခြင်းအဖြစ်ကမ္ဘာမြေကြီးပေါ်မှာအကောင့်ထဲပေါ်လာပြီးတော့မှဒီအကောင့်ထဲပေါ်မှုရဲ့အကျိုးဆက်ကိုခရစ်တော်ကယ်တင်ပိုင်ရှင်နဲ့လက်ခံတဲ့ကျွန်တော်အသက်တာတည်တည်မှာခံစားနေရတယ်ဆိုတာကိုကျွန်တော်တို့ပြီးခဲ့တဲ့ဂျာတာပရိနေ့ကနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့သိရှိနားလည်ခွင့်ရခဲ့တာဖြစ်ပါတယ်ဒီနေ့ညမှာတော့ခရစ်စမတ်ဤပြည့်စုံခြင်းခမဲတော်ဖခင်ရဲ့နှလုံးသားထဲမှာကြံစီထားတဲ့ခရစ်စမတ်ဟာသားတော်ယေရှုခရစ်တော်ဖခင်ရဲ့လောကမှာလူစားတိခံခြင်းအဖြစ်ရုပ်လုံးပေါ်လာတာပဲဖြစ်ပါတယ်အဲ့လိုမျိုးသားတော်လောကမှာလူစားတိခံခြင်းအဖြစ်ဒီဖခင်စင်စစ်ဖြစ်တဲ့ယေရှုခရစ်တော်ဖခင်နဲ့အပြစ်သားတွေဖြစ်တဲ့ကျွန်တော်လူသားတွေပြန်လည်ပေါင်းစည်းခြင်းအဖြစ်ဘာဖြစ်ခဲ့လဲဆိုရင်ပြည့်စုံမှုအခန်းကဏ္ဍ၄ခုရှိလာခဲ့တာဖြစ်ပါတယ်ပထမပြည့်စုံမှုကတော့
ခမဲတော်ရဲ့အလိုတော်ပြည့်စုံတာဖြစ်ပါတယ်ဒုတိယပြည့်စုံမှုကတော့ကျမ်းစာပြည့်စုံတာဖြစ်ပါတယ်တတိယပြည့်စုံမှုကတော့သားတော်လောကကိုလူစားတိခံလာရတဲ့ဆောင်ရွက်เสียအမှုပြည့်စုံသွားတာဖြစ်ပြီးတော့ဇရုတ်ထနဲ့နောက်ဆုံးပြည့်စုံမှုကတော့ပြည့်စုံသောကယ်တင်ခြင်းဒီခရစ်တော်ရဲ့လောကမှာလူစားတိခံခြင်းအားဖြင့်လူသားများအတွက်ပြည့်စုံသောကယ်တင်ခြင်းဆိုတဲ့အရာကိုပြင်ဆင်ပေးနိုင်ခဲ့တယ်ဆိုတဲ့အကြောင်းကိုဒီနေ့ခေါင်းစဉ်ငယ်၄ခုနဲ့ကျွန်တော်တို့အတူတကွဆွေးနွေးသွားမှာဖြစ်ပါတယ်။ကျွန်တော်ဒီဓမ္မအောင်ကာလတစ်လျှောက်ကြည့်တဲ့အခါမှာကျွန်တော်ဘာတွေ့ရလဲဆိုရင်ယေရှုခရစ်တော်လူစားတိမခံသေးပေမဲ့ဓမ္မအောင်ကာလမှာကလေးကယေရှုခရစ်တော်လူစားတိခံမဲ့အမှုရာနဲ့ပတ်သက်ပြီးတော့မှခမဲတော်ဖခင်ကပုံဆောင်ချက်တွေတနည်းအားဖြင့်အရေးတွေရှေ့ပြေပုပ္ပနမိတ်တွေမြောက်များစွာကိုဣသေလလူမျိုးထဲမှာပဲဖြစ်ဖြစ်နော်ဒီတမန်ကျမ်းစာထဲမှာပဲဖြစ်ဖြစ်ဖော်ပြထားရဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြီးခဲ့တဲ့တနင်္ဂနွေနေ့အသင်းတော်ရဲ့ဝိပုကိုးကွယ်ခြင်းစီစဉ်မှာလည်းကျွန်တော်ပြောခဲ့ပါတယ်အာရန်အေဝါကိုအေဒင်ဥယျာဉ်မှာဘုရားသခင်ဝစ်ခြုံပေးခဲ့တဲ့တရေဝစ်လုံတီသားတော်ရဲ့အသေးခံခြင်းအဖြစ်လူသားများလက်ခံရရှိမဲ့ဖြောက်မှတ်ခြင်းကိုပုံဆောင်တယ်ဆိုတာကိုလည်းကျွန်တော်ပြောခဲ့ပါတယ်ပြောချင်တာခရစ်တော်နဲ့ပတ်သက်တဲ့အရေးတွေဟာဓမ္မအောင်ကာလမှာနေရာတော်တော်များများမှာเนาะကျွန်တော်ဒီဓမ္မအောင်ကာလမှာရှိတဲ့ဓမ္မအောင်ကျမ်း36ကျမ်းမှာပင်လင်အရှင်ရှုနဲ့ပတ်သက်တဲ့ prophet ပြုချက်တွေအရှင်ရှုကိုရည်ညွှန်းတဲ့အရာတွေကနေရာယူထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဒီအရာတွေထဲကဒီရစ်နဲ့ပူဇော်တကာနဲ့ပတ်သက်ပြီးတော့မှเนาะဘုရားသခင်ရဲ့နှလုံးသားထဲမှာဖြစ်စေခြင်းတဲ့အရာတစ်ခုဟာခရစ်တော်ရဲ့လူစားတိခံပြီးတော့မှကားတိုင်းထက်မှာရစ်ကောင်အဖြစ်အသေးခံခြင်းအဖြစ်ပြည့်စုံခဲ့တယ်ဆိုတာကိုကျွန်တော်တို့ပထမဆုံးတစ်ချက်အနေနဲ့ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်ခေါင်းစဉ်တက်ထားတယ်ခမဲတော်ဤအလိုတော်ကိုပြည့်စုံစေသည်ဝိပုယကျမ်းမှာကျွန်တော်ဖတ်တဲ့အခါမှာရစ်ပူဇော်ခြင်း၅မျိုးအကြောင်းကိုဝိပုယအခန်းကြီး1အခန်းကြီး2အခန်းကြီး3 4 5စတဲ့အခန်း5ခန်းမှာတစ်ခန်းမှာရစ်ပူဇော်ခြင်းတစ်မျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ဝိပုယကျမ်းခန်းကြီး1မှာဆိုရင်မိရှုရာရစ်ဝိပုယကျမ်းခန်းကြီး2မှာဆိုရင်ဘောဇင်ပူဇော်တကာဝိပုယကျမ်းခန်းကြီး3မှာဆိုရင်မိရှုရာရစ်ဝိပုယကျမ်းခန်းကြီး4မှာဆိုရင်အပြစ်ဖြေရာရစ်နဲ့ဝိပုယကျမ်းခန်းကြီး5မှာဆိုရင်ဒုစရိုက်ဖြေရာရစ်ဆိုပြီးတော့မှရစ်ပူဇော်ခြင်း5မျိုးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီရစ်ပူဇော်ခြင်း5မျိုးမှာရှိတဲ့ရစ်ကောင်5မျိုးပေါ့နွားသိုးစိတ်ခိုဂျိုးဝေရှိတဲ့လူတွေဆိုရင်နွားလိုရစ်ကောင်မျိုးကိုသူတို့ပူဇော်ကြတယ်လူလက်တန်းစားတွေဆိုရင်သိုးစိတ်ကဲ့သို့သောရစ်ကောင်တွေကိုအသုံးပြုတယ်သူစင်းရဲတွေဆိုရင်တော့ခိုဂျိုးဆိုတဲ့ရစ်ကောင်တွေကိုအသုံးပြုပြီးတော့မှရစ်ပူဇော်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့တကယ်တော့ဒီဝိပုယကျမ်းအခန်းကြီး1ကနေအခန်းကြီး9အတွင်းမှာဖော်ပြထားတဲ့ဆော့ဆော့ကျွန်တော်တစ်ခုချင်းစီဖော်ပြသွားတဲ့ရစ်ပူဇော်ခြင်း5မျိုးဟာဓမ္မအောင်ကာလမှာခရစ်တော်နဲ့ပတ်သက်ပြီးတော့မှရှိနေတဲ့အရေးတွေဖြစ်ပါတယ်တကယ် reality ဖြစ်တဲ့အကောင်ထေကြီးကတော့အရှင်ရှုလောကမှာလူစားတိခံပြီးကားတိုင်းထဲမှာရစ်ကောင်အနေနဲ့တင်လူပူဇော်ခြင်းအမှုကိုပြုပြီးမှသာလျှင်ဝိပုယကျမ်းအခန်းကြီး1ကနေအခန်းကြီး9အတွင်းမှာတွေ့ရတဲ့ရစ်ပူဇော်ခြင်း5မျိုးကတရေဝင်တင်းပြည့်ကြက်ပြည့်ပြည့်စုံသွားရဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မှတမန်တော်ရှင်ပေါလုကလည်းကောလောသဲဩဝါဒစာအခန်းကြီး1မှာသူဘာဖော်ပြလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်အပိုင်ငယ်16စက္ကွန်မှာထို့ကြောင့်တဲ့စားတောက်ခြင်းအမှုပွဲနေ့လဇန်းနေ့ဥပုပ်နေ့တို့ကိုစောက်ခြင်းအမှုတွင်သင်တို့ကိုအဘယ်သူမျှမစစ်ကြောမစီရင်စေနှင့်ဣသေလလူမျိုးတွေအစဉ်ဆက်ကျင့်သုံးလာတဲ့ဥပုပ်နေ့တို့နော်ပွဲနေ့တို့နော်လဇန်းနေ့တို့ဆိုတာတွေရှိတယ်ဒါတွေလောက်ချင်းမလောက်ချင်းပေါ့ဓမ္မအောင်ကာလမှာလောက်တယ်ဓမ္မသစ်ကာလမှာမလောက်တော့ဘူးဓမ္မအောင်ကာလမှာလည်းလောက်တယ်ဓမ္မသစ်ကာလမှာလည်းလောက်ရမယ်ဆိုပြီးတော့မှဒီတမန်တော်ရှင်ပေါလုအမှုတော်ဆောင်နေတဲ့ကာလမှာဒီပွဲနေ့တွေကအငင်းပွားဖွယ်ရာအကြောင်းအရာတွေဖြစ်ခဲ့တယ်ဒါတမန်တော်ရှင်ပေါလုကပြောတယ်သူ့ရဲ့စာဖတ်ပိဿကောလောသဲစာဖတ်ပိဿကိုထိုအရာတို့သည်ဒီပွဲနေ့တွေကိုပြောတာဖြစ်ပါတယ်နောက်ဖြစ်လက်တန့်သောအရာတို့ဤအရေးဖြစ်ကြ၏ကိုမူကားခရစ်တော်ဤကိုဖြစ်၏ဖျားရှင်နာမတာရေးပုံကြည့်ပါစေဓမ္မအောင်ကာလမှာရှိတဲ့ပွဲနေ့တွေဒီရစ်ပူဇော်ခြင်း5မျိုးအပါအဝင်ဓမ္မအောင်ကာလမှာရှိတဲ့
ကျွန်တော်ဒီဝိပုယကျမ်းမှာတွေ့ရတဲ့သာဝရဖျားရဲ့ပွဲခုနှစ်ပွဲဆိုတာလည်းရှိတယ်ဒီအရာတွေအားလုံးကတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အယိတ်တွေဖြစ်ပါတယ်ဒီအယိတ်တွေရဲ့ပြည့်စုံရာဟာအရှင်ယေရှုကိုတော်တိုင်ပဲဖြစ်တယ်ဆိုတော့ကျွန်တော်ဗာတွေ့ရလဲဆိုရင်ဒီကောလောသဲဩဝါဒစာခန်းကြီးနဲ့ပိုက်ငယ်16 19အရာဓမ္မောင်းကာလမှာတွေ့ရတဲ့ရစ်ပူဇော်ခြင်း၅မျိုးသာဝရဖျားရဲ့ပွဲတော်များနော်တဲတော်ပဲဖြစ်ဖြစ်နော်ဒီအရာတွေဟာပြောမယ်ဆိုရင်အယိတ်တွေဖြစ်ပါတယ်အယိတ်တွေဖြစ်ပါတယ်ဘာနဲ့အလားတရန်တူလဲဆိုရင်မပုံတင်မရှိသေးတဲ့သူတယောက်ကခီးသွားတဲ့အခါမှာရက်ွက်ထောက်ခံစာနဲ့ခီးသွားတယ်လို့ပဲနော်အရှင်ယေရှုဆိုတဲ့ပုဂ္ဂိုလ်တော်များလောကမှာလူစားတိခံပြီးတော့သူလှုပ်ဆောင်ရမယ့်ကားတိုင်းပေါ်မှာရစ်ကောင်အောင်တွေနဲ့တင်လူပူဇော်ခြင်းအမှုကိုမပြုတ်မချင်းကဓမ္မောင်းကာလနဲ့သက်ဆိုင်တဲ့ဒီရစ်နဲ့ပူဇော်တကာတွေအားဖြင့်ဒီဓမ္မောင်းကာလမှာရှိခဲ့တဲ့တန်ရှင်းသူတွေဟာဘာလုပ်ခဲ့ရလဲဆိုရင်ဘုရားသခင်ရှေ့မှာနော်ယာယီအခိုက်အတန့်သူတို့ဟာလာဘုရားသခင်တောင်းဆိုတဲ့အရာတွေကိုသူတို့တုတ်ပြန်လှုပ်ဆောင်ခြင်းအဖြစ်သူတို့ဖြတ်တန်းခဲ့ရတာဖြစ်ပါတယ်ဆိုတော့အမှဝိပုယကျမ်းခန်းကြီး1ကနေအခန်းကြီး9အတွင်းမှာတွေ့ရတဲ့အရေးတွေကိုကျွန်တော်နည်းနည်းလေးဖော်ပြမယ်နော်ပထမဝိပုယ1မှာတွေ့ရတဲ့မိရှုယာရစ်ဆိုတာစေတနာအလျောက်လုပ်ရတဲ့အရာဖြစ်ပါတယ်ဘောဇင်ပူဇော်တကာဝိပုယကျမ်းခန်းကြီး2မှာဒါလည်းစေတနာအလျောက်လုပ်ရတဲ့အရာဖြစ်တယ်ဝိပုယကျမ်းခန်းကြီး3မှာတွေ့ရတဲ့မိတ္တာရရစ်ထိုအရာသည်လည်းစေတနာအလျောက်လုပ်ရတဲ့အရာဖြစ်တယ်ဝိပုယကျမ်းခန်းကြီး4မှာတွေ့ရတဲ့အပြစ်ဖြေရာရစ်ဒါကတော့လိုအပ်ချက်အရာမလှုပ်လို့ကိုမဖြစ်ဘဲနဲ့လှုပ်ပူဇော်ရတဲ့ရစ်ဖြစ်ပါတယ်ဝိပုယကျမ်းခန်းကြီး9မှာတွေ့ရတဲ့ဒုစရိုက်ဖြေရာရစ်ဒါလည်းလိုအပ်ချက်အရာမဖြစ်မနေပူဇော်ရတဲ့ရစ်ဖြစ်ပါတယ်ဒီမောင်ကာလမှာရှိတဲ့မိရှုယာရစ်ဘောဇင်ပူဇော်တကာမိတ္တာရရစ်နော်အပြစ်ဖြေရာရစ်ဒုစရိုက်ဖြေရာရစ်ဒီရစ်5မျိုးလုံးဟာခရစ်စမတ်အခါသမယမှာလူစားတိခံပြီးကတိုင်းထက်မှာအသက်ဆုံးအသေးခံခဲ့တဲ့အရှင်ယေရှုမှာလာပြီးပြည့်စုံတာဖြစ်ပါတယ်ဆိုတော့တကယ်တော့ခမဲတော်ဘုရားသခင်နှလုံးသားထဲမှာကဒီရစ်တွေကိုနော်သူတောင်းဆိုတဲ့အတိုင်းတမန်ကျမ်းစာကတောင်းဆိုတဲ့အတိုင်းဂျူးလူမျိုးတွေလုပ်တဲ့အခါမှာဘုရားသခင်ရဲ့နှလုံးသားထဲမှာတင်းပြည့်ကြက်ပြည့်စိတ်ကျဉ်တတ်တာတော့မဟုတ်ဘူးနော်မဖြစ်နိုင်သေးတဲ့အတွက်အချိန်မတန်သေးတဲ့အတွက်သူသတ်မှတ်ထားတဲ့အချိန်ကာလမရောက်သေးတဲ့အတွက်ကြောင့်သာလင်ခမဲတော်ကဒီအရာတွေကိုဟာလာလက်ခံပေးနေတာဖြစ်တယ်ဒါခမဲတော်စိတ်ထဲမှာတော့အားမလို့အားမရဖြစ်နေတဲ့အရာဖြစ်တယ်ဒါကြောင့်စောစောကျွန်တော်ဖတ်သွားတဲ့ဟေဘရဲဩဝါဒစာခန်းကြီး30ပိုက်ငယ်9မှာဆိုပါတွေ့လေရစ်နဲ့ပူဇော်တကကိုတဲ့ဖျားသခင်ကအားရနှစ်သက်ခြင်းမရှိတဲ့အခါမှာလို့ပြောတာအတိတ်ကာလတုန်းကတော့ယေရှုခရစ်တော်လူစားတိခံမဲ့ဒီအကြံစီပြည့်စုံဖို့ရန်အချိန်ကာလတစ်ခုလိုနေတဲ့အတွက်ကြောင့်ခမဲတော်ဘုရားသခင်ရဲ့စိတ်ထဲမှာဒီအရာတွေကိုလက်ခံပေးနေတယ်ဒါပေမဲ့သားတော်ယေရှုခရစ်တော်လူစားတိခံမဲ့အချိန်နီးကပ်လာလေးရောက်ဖို့အချိန်နီးလာလေးခမဲတော်စိတ်ထဲမှာနော်သားတော်ရဲ့ပူဇော်မဲ့ရစ်သည်ပြည့်စုံတဲ့ရစ်ဖြစ်တဲ့အတွက်ကြောင့်အဆုံးစုံသောရစ်ဖြစ်တဲ့အတွက်ကြောင့်ဒီမတိုင်ခင်လုပ်နေတဲ့အရာတွေပေါ်မှာခမဲတော်ဘုရားသခင်ကအားမလို့အားမရနော်နှစ်သက်အားရခြင်းမရှိဘဲနဲ့ကျမ်းစာကတော့ဘယ်လိုပြောလဲအလိုတော်မရှိဘူးလို့ဖော်ပြတဲ့အရာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့မိရှုယာရစ်နော်ဘောဇင်ပူဇော်တကာမိတ္တာရရစ်အပြစ်ဖြေရာရစ်ဒုစရိုက်ဖြေရာရစ်ဒါအယိတ်တွေကိုဓမ္မောင်းကာလမှာတော့ခမဲတော်ဘုရားသခင်ကဟာလာလက်ခံထားပေမဲ့တဖြည်းဖြည်းနဲ့ခရစ်တော်လူစားတိခံမဲ့အချိန်နီးကပ်လာတဲ့အခါမှာဒီအရာတွေပေါ်မှာခမဲတော်ဘုရားသခင်အားမလို့အားမရဖြစ်လာတယ်အဲ့အတွက်ကြောင့်ခရစ်စမတ်ခါသမယမှာကျွန်တော်အမြဲတမ်းဖတ်နေတဲ့ကျမ်းစာတစ်ပိုက်ဖြစ်တဲ့ဟေဘရဲ10:5-6မှာပါတဲ့အကြောင်းအရာဖြစ်လာတာဖြစ်ပါတယ်အဲ့ဒါဘာလဲဆိုရင်ခရစ်တော်သည်ဤလောကသို့ကြွလာသောအခါခရစ်တော်လောကမှာလူစားတိခံမှုအချိန်တန်လာတဲ့အချိန်မှာအိုဘုရားသခင်ကိုတော်သည်ယစ်နှင့်ပူဇော်တကာကိုအလိုတော်မရှိသည်ဖြစ်၍အကျွန်ုပ်အဖို့ကိုခန္ဓာကိုပြင်ဆင်တော်မူပြီခမဲတော်ကနွားသိုးစိတ်ခိုဂျိုးဆိုတဲ့လူထက်အဆင့်နှိပ်တဲ့ရစ်ကောင်တွေထက်လူထက်အဆင့်မြင့်တဲ့လူစားတိခံတဲ့ယေရှုခရစ်တော်ဆိုတဲ့ရစ်ကောင်ကိုခမဲတော်ကပို့ပြီးနှစ်သက်လိုလားတာဖြစ်ပါတယ်အဲဒါကြောင့်ထိုရစ်ကောင်ဖြစ်ဖို့အတွက်ခရစ်တော်သည်သုံးပါးတလုံးတော်ဘုရားထဲကဒုတိယပုဂ္ဂိုလ်အနေနဲ့ဆိုရင်တော့ဒီရစ်ကောင်ဖြစ်ခွင့်မရှိဘူးဖြစ်လို့မရဘူးနံဝိညာဉ်ဖြစ်တဲ့ဘုရားဖြစ်တဲ့အတွက်ကြောင့်ဒါကြောင့်ဘာလို့လဲမေတော်မာရီဝမ်းကြာတိုက်ထဲမှာတန်ရှင်သောဝိညာဉ်တော်ရဲ့လှုပ်ဆောင်ချက်အားဖြင့်ခရစ်တော်သည်
အရှင်ယေရှုဆိုတဲ့လူသားဇာတိကိုခံယူမှသာလင်ဓမ္မောင်းကာလမှာရှိတဲ့ရစ်ပူဇော်ခြင်း၅မျိုးကဟာလာမဖြစ်စည်းနိုင်တဲ့ပြည့်စုံတဲ့ရစ်ပူဇော်ခြင်းအမှုကိုအရှင်ယေရှုကရစ်ပလင်ဒီဟုသောကရဏီလက်ဝါးကတိုင်ပေါ်မှာပြုနိုင်မှာဖြစ်ပါတယ်ဒါကြောင့်ကျမ်းစာဆက်ပြောတယ်ရစ်များကိုအားရနှစ်သက်တော်မူသောအခါဘုရားအားမရတော့ဘူးဒီရစ်တွေကျမ်းစာလိမ့်၌အကျွန်ုပ်ကိုအမှတ်ပြု၍ရေးထားသည်နှင့်အညီအကျွန်ုပ်သည်ကိုတော်၏အလိုကိုစောင်းအပ်သောငါသွားပါမည်ဟုအကျွန်ုပ်ဝန်ခံပါသည်ဟုရှောက်၏ကိုတော်ရစ်တွေကိုမနှစ်သက်တဲ့အတွက်ကြောင့်ကျွန်တော်အတွက်ကိုခန္ဓာကိုပြင်ဆင်ပြီအဲ့အတွက်ကြောင့်ကျွန်တော်လောကကိုလာပါတော့မယ်ကိုတော့အလိုကိုဝန်ခံပြီးအလိုတော်ကိုဝန်ခံပြီးလောကကိုဆင်းသက်ပါတော့မယ်လောကကိုကြွသွားပါတော့မယ်ဆိုပြီးတော့မှအရှင်ယေရှုရဲ့အလိုတော်ဝန်ခံခြင်းအမှုရာကိုဟေဘရဲဩဝါဒစာခန်းကြီး30အပိုင်ငယ်9နဲ့6မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဓမ္မောင်းကာလမှာခမဲတော်ကမိရှုရာရစ်ဘောဇင်ပူဇော်တကမိတ္တာရရစ်အပြစ်ဖြေရာရစ်ဒုစရိုက်ဖြေရာရစ်တွေကိုသူနှစ်သက်အားခြင်းမရှိတော့ယေရှုခရစ်တော်လောကမှာလူစားတိခံခြင်းအဖြစ်လူစားတိခံယုံနေတော့ခရစ်တော်ကရစ်ပူဇော်တဲ့အဆင့်တော့မရောက်ဘူးဒါပေမဲ့ရစ်ပူဇော်တဲ့ရစ်ကောင်ဖြစ်ဖို့ကလူစားတိခံဖို့လိုတယ်ဒါကြောင့်ခရစ်တော်ကားတိုင်းမှာရစ်ကောင်တကောင်အနေနဲ့ဟလာတင်လူပူဇော်တဲ့အမှုအရာထမြောက်သွားခြင်းပြီးမြောက်သွားခြင်းပြီးစီးသွားခြင်းဟာခရစ်စမတ်အခါသမယမှာလူစားတိခံခြင်းကြောင့်ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ခမဲတော်ဘုရားသခင်ရဲ့နှလုံးသားထဲမှာတောင်းတမျှော်လင့်နေတဲ့အလိုတော်ယာနှုံးပြည့်ပြည့်စုံခြင်းဟာခရစ်တော်လူစားတိခံခြင်းအဖြစ်ဖြစ်တယ်ဆိုတာကျွန်တော်ဒီမှာဖော်ပြပေးချင်တာဖြစ်ပါတယ်ခရစ်တော်သာလူစားတိမခံခဲ့ရင်ရစ်ကောင်ဖြစ်ခွင့်မရှိဘူးရစ်ကောင်ဖြစ်ခွင့်မရှိရင်ကားတိုင်းပေါ်မှာသေခွင့်မရှိဘူးကားတိုင်းပေါ်မှာမသေဆုံးခဲ့ဘူးရစ်ကောင်အနေနဲ့တင်လူပူဇော်ခြင်းမပြုတ်ခဲ့ဘူးဆိုရင်တော့အပြည့်အခါသေခြင်းကိုမပေးဆက်နိုင်တဲ့အတွက်ကြောင့်ဘာဖြစ်နေမလဲဆိုရင်ခမဲတော်ရဲ့နှလုံးသားထဲမှာအားမလို့အားမရဖြစ်တဲ့အသက်တာဆက်လက်ပြီးတော့မှတည်ရှိနေမှာဖြစ်ပါတယ်ကျွန်တော်ကျမ်းစာအရကျွန်တော်ကြည့်တဲ့အခါမှာမိရှုရာရစ်နော်စေတနာအလျောက်ပြုရတဲ့ဝိပ္ပယတစ်ကမိရှုရာရစ်ဟာလက်ဝါးကတိုင်းမှာခရစ်တော်အသေးခံတဲ့အခါမှာဘလို့ပုံစံမျိုးနဲ့ပြည့်စုံလဲနော်မိရှုရာရစ်ကမိမောင်းထိုးပြခြင်းတဲ့တမန်တရားကခရစ်တော်၏အသေးခံခြင်းသည်ပြီးပြည့်စုံသောပူဇော်တက္ကာဆိုတဲ့တမန်တရားကိုမိမောင်းထိုးပြတာဖြစ်ပါတယ်ခရစ်တော်ကားတိုင်းမှာအသက်ဆုံးအသေးခံခြင်းအဖြစ်ဓမ္မတိကာလမှာခမည်းတော်ဘုရားသခင်မြင်ကျင်တဲ့နော်မိရှုရာရစ်ရဲ့စစ်မှန်တဲ့ပြယုတ်ဟာအရှင်ယေရှုအဖြစ်ခရစ်တော်ကားတိုင်းမှာအသေးခံတဲ့ AD 30မှာပြည့်စုံခဲ့ပြီဖြစ်ပါတယ်ဟာလေလုယာဘောဇင်ပူဇော်တကားဒါလည်းစေတနာအလျောက်ပြုရတဲ့အရာဖြစ်တယ်ဝိပ္ပယကျမ်းခန်းကြီး1မှာပါတယ်ခရစ်တော်ကားတိုင်းမှာအသေးခံခြင်းအဖြစ်ဘာဖြစ်သွားလဲခရစ်တော်သည်ပြီးပြည့်စုံသောလူသားဖြစ်ပြီးဖယားနှင့်အခြားလူများထံမိမိကိုမိမိအလုံးစုံကိုပေးအပ်ခဲ့တယ်ဆိုတဲ့တမန်တရားပြည့်စုံသွားတာပဲဖြစ်ပါတယ်တတိယမိတ္တာရရစ်ဒါလည်းစေတနာအလျောက်ပြုရတဲ့အရာဖြစ်ပါတယ်ဝိပ္ပယကျမ်းခန်းကြီး3မှာပါပါတယ်မိတ္တာရရစ်ကတော့ခရစ်တော်ကားတိုင်းမှာအသေးခံတဲ့အခါမှာဘယ်လိုပုံစံနဲ့ပြည့်စုံလဲခရစ်တော်သည်ဖယားနဲ့မိတ္တာရဖွဲ့ရန်တခုဒီတော်လမ်းယောဟန်14:6မှာလည်းပြောတယ်လေငါသည်လမ်းခရီး I am the way I am a way လို့မပြောဘူးနော်ငါဟာလမ်းတလမ်းလို့ခရစ်တော်မပြောပါငါသည်လမ်းခီးလို့ပြောတဲ့အခါမှာတခုဒီတော်လမ်းမှားတပါအခြားမရှိတခုဒီတော်လမ်းဆိုပြီးတော့မှခရစ်တော်ကရည်ညွှန်းပြီးပြောကြားခဲ့တာဖြစ်ပါတယ်ဒါကြောင့်ခရစ်တော်ဒီသာလင်ကောင်းကင်မှာရှိတဲ့ဖန်ဆင်းရှင်ဘုရားသခင်နဲ့မြေကြီးပေါ်မှာရှိတဲ့လူသားတွေပြန်လဲအပြစ်ကြောင့်ပြတ်တောက်နေတဲ့မိတ္တာရပြန်လဲဆက်သွယ်နိုင်ဖို့ရန်အတွက်တခုဒီတော်နီလန်းတခုဒီတော်လမ်းဆိုတာဟာခရစ်တော်ကားတိုင်းမှာအသေးခံခြင်းအဖြစ်တနည်းအားဖြင့်ပြောမယ်ဆိုရင်မိတ္တာရရစ်အနေနဲ့အရှင်ယေရှုလှုပ်ဆောင်ခြင်းအဖြစ်ပြည့်စုံနိုင်ခဲ့တာပဲဖြစ်ပါတယ်ကဲလေးချက်တစ်ချက်အပြစ်ဖြေရာရစ်ဒါကတော့ကျွန်တော်ဆော့ဆော့ပြောပြီးသွားပြီစေတနာအလျောက်လုပ်ရတဲ့အရာမဟုတ်ဘဲနဲ့မဖြစ်မနေလိုအပ်ချက်အရာလုပ်ရတဲ့အရာဖြစ်ပါတယ်ဝိပ္ပယကျမ်းခန်းကြီး4မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီအရာကတော့ခရစ်တော်မှာဘလို့သွားပြည့်စုံလဲအပြစ်ဖြေရာရစ်ခရစ်တော်ရဲ့အသေးခံခြင်းသည်ဖယားသခင်နဲ့ကျွန်တော်တို့ဤမိတ္တာရကိုပြန်လဲရရှိစေသည်မိတ္တာရရစ်ကတော့ခရစ်တော်နဲ့ဖယားသခင်ခရစ်တော်ဒီဖယားသခင်နဲ့မိတ္တာရဖို့ဖို့ရန်တခုတည်တော်လမ်းအပြစ်ဖြေရာရစ်ကြတော့ခရစ်တော်ရဲ့အသေးခံခြင်းဟာဖယားသခင်နဲ့ကျွန်တော်တို့ကိုမိတ္တာရပြန်လဲရရှိစေတဲ့အရာဖြစ်တယ်။နောက်နံပါတ်5ချက်တစ်ချက်ဒုစရိုက်ဖြေရာရစ်ဒါလည်းလိုအပ်ချက်အရာလောက်ရတဲ့အရာဖြစ်ပါတယ်။ဒုစရိုက်ဖြေရာရစ်ကတော့ဝိပ္ပယကျမ်းခန်းကြီး9မှာတွေ့ရပြီးတော့မှဘာကိုဆိုလို့လဲခ
ခရစ်တော်ရဲ့အသေးခံခြင်းသည်အပြစ်ဤသေစေတတ်သောအကျိုးဆက်များကိုဖယ်ရှားပေးသည်ဟာလေလုယာခရစ်တော်ကသူ့ရဲ့တစ်ချိန်တစ်ခါကားတိုင်းထက်မှာရစ်ကောင်အနေနဲ့မိမိကိုမိမိတင်လူပူဇော်ခြင်းအဖြစ်ဝိပုဝါကျမ်းခန်းကြီး1ကနေအခန်းကြီး9အတွင်းမှာတွေ့ရတဲ့ရစ်ပူဇော်ခြင်း9မျိုးဟာအရှင်ယေရှု၌အရှင်ယေရှုအဖြစ်ပြည့်စုံပြီးတော့ဒီရစ်နဲ့ဓမ္မောင်းကာလမှာရှိတဲ့ရစ်နဲ့ပူဇော်တကာပေါ်မှာအားမလို့အားမရဖြစ်နေတဲ့ဓမ္မောင်းကာလမှာရှိတဲ့ရစ်နဲ့ပူဇော်တကာကိုအလိုတော်မရှိတော့တဲ့ခမဲတော်ဘုရားသခင်ရဲ့အလိုတော်ကိုပြည့်စုံအောင်လှုပ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ချစ်တော်မိတ်ဆွေလွန်ခဲ့တဲ့နှစ်ပေါင်း1000ခရစ်စမတ်အခါသမယမှာလူစားတိခံခဲ့တဲ့လူစားတိခံပြီး33နှစ်နဲ့6လအကြာမှာလက်ဝါးကတိုင်းထက်မှာဟာလားလက်ဝါးကတိုင်းဆိုတဲ့ရစ်ပလင်အထက်မှာရစ်ကောင်တကောင်အနေနဲ့တင်လူပူဇော်ခဲ့တဲ့ခရစ်တော်ရဲ့တင်လူပူဇော်ခြင်းဟာဝိပုဝါကျမ်းခန်းကြီး1ကနေအခန်းကြီး9အတွင်းမှာတွေ့ရတဲ့ရစ်ပူဇော်ခြင်း9မျိုးလုံးကိုပြည့်စုံခဲ့ပြီဖြစ်တဲ့အတွက်ကြောင့်ဟေဘရဲဩဝါဒစာခန်းကြီး30အပိုက်ငယ်9မှာရစ်နဲ့ပူဇော်တကာကိုအလိုတော်မရှိဘူးဆိုတဲ့ခမဲတော်ဘုရားသခင်ရဲ့ခံစားချက်ခမဲတော်ဘုရားသခင်ရဲ့ပြင်းပြနေတဲ့စိတ်ဆန္ဒတွေဟာသားတော်ရဲ့အသေးခံခြင်းအဖြစ်ဟာလားပြည့်စုံခဲ့ပြီအားရကျေနပ်ခြင်းရှိခဲ့ပြီဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေခရစ်စမတ်ဟာပြည့်စုံခြင်းကိုဖြစ်စေတဲ့အခါသမယဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000အခုလိုခရစ်စမတ်အခါသမယမှာခရစ်စမတ်ရဲ့အရှင်ခရစ်တော်ဘုရားလူစားတိခံခဲ့တဲ့အတွက်ရစ်ကောင်အနေနဲ့အသေးခံနိုင်ဖို့ရန်မေတော်မာတိဝမ်းကြာတိုက်ထဲမှာအရှင်ယေရှုဆိုတဲ့အသွေးအသားလူသားရဲ့အဖြစ်တစ်နှစ်ကိုခံယူခဲ့တဲ့အတွက်ကြောင့်ဒီကနေ့2021ခရစ်စမတ်မှာလူသားဖြစ်တဲ့မိတ်ဆွေနဲ့ဖန်ဆင်းရှင်ဘုရားဟာပြန်လည်ပေါင်းစည်းခွင့်ရပြီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်သားတော်ရဲ့လက်ဝါးကတိုင်းထက်မှာရစ်ကောင်အနေနဲ့တွင်လူပူဇော်ချင်းကြောင့်ရလာတဲ့အကျိုးဆက်ဟာဒီနေ့21ရာစုမှာရှိတဲ့ကျွန်တော်တို့ရဲ့ဟလာယုံကြည်သူဖြစ်ပြီးတဲ့နောက်ပိုင်းအမှုတော်မြတ်ထဲမှာအသက်ရှင်သောရစ်ကောင်အနေနဲ့အမှုတော်မြတ်ထဲမှာပါဝင်ဆက်ကပ်ဖို့ရန်ဆက်ကပ်အနံ့ခြင်းအမှုတွေကိုပြုဖို့ရန်အတွက်ဘုရားရှင်ဟာဟလာခွင့်ပြုလို့ရပြီလက်ခံလို့ရပြီကျွန်တော်တို့ရဲ့ဆက်ကပ်အနံ့ခြင်းဟာခရစ်တော်ရဲ့ဆက်ကပ်အနံ့ခြင်းပေါ်မှာထပ်ဆင့်ပြီးတိဆောက်တဲ့ဆက်ကပ်အနံ့ခြင်းဖြစ်တဲ့အတွက်ကြောင့်ခမဲတော်ဘုရားအနေနဲ့ယာနှုံးပြည့်လက်ခံတယ်ကြိုဆိုတယ်ဒီအရာကိုခမဲတော်ဘုရားသခင်ကောင်းချီးပေးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်နံပါတ်1ကျွန်တော်ဘေးကောင်းစဉ်ကိုအဆုံးသတ်မယ်ဆိုရင်ခရစ်စမတ်ရဲ့ပြည့်စုံခြင်းလွန်ခဲ့တဲ့နှစ်ပေါင်း1000ခရစ်စမတ်မှာပထမဆုံးပြည့်စုံခဲ့တဲ့အရာကတော့ခမဲတော်ရဲ့အလိုတော်ပဲဖြစ်ပါတယ်ခမဲတော်အလိုတော်မရှိတော့တဲ့ရစ်နဲ့ပူဇော်တကာနေရာမှာသားတော်ဟာခမဲတော်အလိုရှိတဲ့သူ့အသက်တာအဖြစ်ရစ်ပူဇော်ခြင်းတိလူပူဇော်ခြင်းကိုပြုခဲ့ပေးလိုက်တဲ့အတွက်ကြောင့်သားတော်ရဲ့ရစ်ပူဇော်ခြင်းဟာပြည့်စုံတဲ့ရစ်ပူဇော်ခြင်းဖြစ်တဲ့အတွက်ကြောင့်ခမဲတော်ရဲ့နှလုံးသားထဲမှာခမဲတော်ရဲ့အလိုတော်၌ပြည့်စုံတဲ့ရစ်ပူဇော်ခြင်းပြည့်စုံတဲ့လှုပ်ဆောင်ချက်ခမဲတော်ရဲ့နှလုံးသားကိုယာနှုံးပြည့်ကျေနပ်အားရစေတဲ့ကျေနပ်နှစ်သက်စေတဲ့အရာဖြစ်ခဲ့ပြီဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားရှင်နာမသားရဲ့ပုံကြည်ပါစေကဲဒုတိယအချက်ကိုကျွန်တော်ကြည့်အောင်နံပါတ်1ခရစ်စမတ်ရဲ့ပြည့်စုံခြင်းနံပါတ်2ကတော့ကျမ်းစာကိုပြည့်စုံစေခြင်းပဲဖြစ်ပါတယ်ဟာလေလုယာကျွန်တော်လေ့လာကြည့်တယ်ဓမ္မောင်းကာလမှာခရစ်တော်နဲ့ပတ်သက်ပြီးတော့မှ prophet ပြုထားတဲ့အရာ350ချက်လောက်ဟာဓမ္မသစ်28ကျမ်းထဲမှာအရှင်ယေရှုရဲ့အသက်တာမှာလာပြီးတော့မှပြည့်စုံတာပဲဖြစ်ပါတယ်ဒါကြောင့်မလို့ရှမသက်ခရစ်ဝင်ကျမ်းခန်းကြီး9အပိုင်ငယ်7မှာကျွန်တော်ကြည်လာတဲ့အခါမှာယေရှုခရစ်တော်ဘုရားကဘာဖော်ပြလဲပညတ်တိကျမ်းအနာဂတ်တိကျမ်းများကိုဖျက်ပယ်ခြင်းကငါလာသည်ဟုမထင်ကြနှင့်ဖျက်ပယ်ခြင်းကငါလာသည်မဟုတ်ပြည့်စုံစေခြင်းကငါလာသည်လို့ပြောပါတယ်ရှိထားပြီးသားကျမ်းစာတွေကိုပယ်လိုက်ဖို့အတွက်ငါလောကကိုကြွလာတာမဟုတ်ဘူးတဲ့ရှိထားပြီးသားကျမ်းစာတွေပြည့်စုံဖို့ရန်အတွက်ယေရှုခရစ်တော်ကငါလောကကိုကြွလာတယ်လို့သူကဖော်ပြပါတယ်နောက်ပြီးတော့ခရစ်ဝင်ကျမ်းတစ်ကျမ်းဖြစ်တဲ့ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး24အပိုက်ငယ်44မှာလေယေရှုခရစ်တော်ဖျားကိုတော်တိုင်နော်ဘာဖော်ပြထားလဲဆိုရင်ကျွန်တော်ဖတ်ပြခြင်းနဲ့လုကာ24:44အဲ့မှာဗာတွေ့ရလဲတဖန်မိန်တော်မူသည်က
မောရှေဤပညတ်တိကျမ်း၌၎င်း prophet တို့ဤကျမ်း၌၎င်းစာလံကျမ်းစာ၌၎င်းငါကိုရေးမှတ်၍ရေးထားသမျှသောအချက်တို့သည်ပြည့်စုံရမည်ဟုငါသည်သင်တို့နှင့်အတူရှိစဉ်အခါသင်တို့အားဟောပြောသောအကြောင်းအရာတို့အားအကြောင်းအရာတို့ကဤအကြောင်းအရာပေသည်ဟုမိန့်တော်မူ၏ဒါခရစ်တော်ရှင်ပြန်ထမြောက်ပြီးရက်ပေါင်း40နော် Warren W. Wisby ရဲ့ဟာလာအတိတ်ပဲဖွင့်ဆိုချက်အရာဆိုရင်တော့ခရစ်တော်ကဘာပေါ်မှာဟာလာအသက်30ရာနဲ့33နှစ်နဲ့6လကားတိုင်းမတက်ခင်အထိအမှုတော်ဆောင်ခဲ့တာကို Warren W. Wisby ကတော့ဘယ်လိုခေါ်လဲဆိုရင်မြေကြီးအမှုတော်အဲ့ဒီတေခြင်းကနေရှင်ပြန်ထမြောက်ပြီးနော်ကောင်းငင်ကိုမတက်ကြွခင်ပေါ့ရက်ပေါင်း40တပည့်တော်တွေနဲ့အတူသွားလာဒီကဘာမြေကြီးပေါ်မှာခရစ်တော်နေထိုင်တဲ့ကာလကိုတော့သူက special ministry အထူးအမှုတော်လို့သူကခေါ်ပါတယ်ခရစ်တော်သည်ရှင်ပြန်ထမြောက်တဲ့ကိုခန္ဓာနဲ့ရက်ပေါင်း40ကဘာပေါ်မှာနေပြီးတော့ဘာလို့လဲဆိုရင်တန်လွင်တောင်ကနေတဆင့်ကောင်းကင်ပေါ်ကိုပြန်လဲတက်ကြွသွားတာဖြစ်တယ်အဲ့ဒီချိန်ကနေစပြီးတော့ခရစ်တော်ရဲ့ဒုတိယအကြိမ်ကြွလာတဲ့နေ့ရဲ့အထီးကခရစ်တော်ကဘာအမှုတော်ကိုထမ်းဆောင်နေဆိုရင်သူ့ရဲ့ heavenly ministry ကောင်းကင်အမှုတော်ကိုယစ်ပရောဟိတ်မင်းကြီးအနေနဲ့ကောင်းကင်နိုင်ငံမှာအခုထမ်းဆောင်နေတာဖြစ်ပါတယ်ဆိုတော့ဒီ special ministry မှာခရစ်တော်ကရက်40အတွင်းမှာတပည့်တော်တွေနဲ့တွေ့ဆုံတဲ့အခါမှာဓမ္မအောင်မှာရှိတဲ့မောရှေရေးတဲ့ကျမ်းတွေ prophet ကျမ်းတွေစာလံကျမ်းတွေမှာသူနဲ့ပတ်သက်ပြီးတော့ပြောထားတဲ့နှုတ်ကပတ်တော်တွေပြည့်စုံခြင်းအမှုရာကိုသူကတပည့်တော်တွေကိုပြန်လည်ဖော်ပြခဲ့တာဖြစ်ပါတယ်ဘယ်ကျမ်းချက်ကတော့ငါရဲ့အသက်တာမှာဘလို့ပြည့်စုံနေဆိုပြီးတော့ဒါကြောင့်တချို့ဓမ္မပညာရှင်တွေတောင်ပြောလဲဆိုရင်ရှင်မဿဲတို့ရှင်လုကာတို့မှာဟာလာဒီကျမ်းချက်ကတော့ပြည့်စုံတယ်ဒီကျမ်းချက်ကတော့ပြည့်စုံတယ်ဆိုပြီးတော့မှဒီခရစ်ဝင်ကျမ်းတွေကိုရေးသားတဲ့သူတွေပြောနိုင်ခြင်းဟာတဲ့တန်ရှင်သောဝိညာဉ်တော်ကသူတို့ကိုဓာတ်ရိုက်ဖော်ပြတာဖြစ်ရင်ဖြစ်မဖြစ်လို့ရှိရင်ယေရှုခရစ်တော်ဘုရားကိုယ်တိုင်ကရှင်ပြန်ထမြောက်ပြီးရက်ပေါင်း40အတွင်းမှာဟဲမဿဲယေဟာလာလုကာယေယောဟန်ယေဟာလာဟောရှေ7:1ကပြောတဲ့အရာကတော့ဟာလာငါအေဂုတုတိုင်းပြည်ကိုသွားတော့ကပြည့်စုံခဲ့ပြီနော်ဟေရှာ9:14မှာပြောတဲ့အရာကတော့ဟာလာကောင်းကင်တမန်ကဟာလာဒီယောငါရဲ့ဖခင်ဖြစ်တဲ့ယောသငါမိခင်ဖြစ်တဲ့မာရိကိုစွန့်ခွာမဲ့အချိန်မှာလာပြောတဲ့အချိန်မှာဟာလာပြည့်စုံပြီးစသည်ဖြစ်အရှင်ရှုကပြောခဲ့တဲ့အတွက်ကြောင့်ဟာလာခရစ်ဝင်ကျမ်း၄ကျမ်းကိုရေးတဲ့ gospel writer တွေကဘာလုပ်လဲဆိုရင်ကျမ်းစာပြည့်စုံခြင်းအကြောင်းဒီကျမ်းစာလာဒီကားဆိုပြီးတော့မှရေးသားနိုင်တယ်ဆိုပြီးတော့မှတချို့ကလည်းဖော်ပြတာဖြစ်ပါတယ်။ဒါကြောင့်ပြန်ကြည့်မယ်ဆိုရင်ဓမ္မဟောင်းမှာရှိတဲ့ prophet ပြုချက်350ချက်ဟာအရှင်ရှုခရစ်တော်၌ဓမ္မသစ်ကာလမှာလာရောက်ပြည့်စုံတာဖြစ်ပါတယ်။ဆိုတော့ကျွန်တော်ဥပမာပေးမယ်ဆိုရင်ဥပမာပြောတဲ့အခါမှာကျမ်းစာထဲမှာရှိတဲ့တာရကပေါ့မဿဲ1နဲ့မဿဲ2လောက်ပဲကျွန်တော်ပြောမယ်။ရှမဿဲခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်20နဲ့23မှာเนาะကျွန်တော်အဲ့ဒါလေးဖတ်ပြမယ်။မဿဲ1 20 23အမှဘာတွေ့ရလဲထိုအကြောင်းအရာဟုမူကားထာဝရဘုရားသည် prophet ဖြစ်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမိအကြောင်းဒီတွေ့တယ်နော်အဲ့မှာဆက်ရှင်းပြတယ်23မှာဗျာဒိတ်တော်အချက်ဟုမူကားကြည့်ရှုလောသတို့သမီးကညာသည်ပရိသေတွေဆွဲယူ၍သားယောက်ျားကိုဖွားမြင်လက်တံထိုသားကိုအေမာနွေလအမည်ဖြင့်မှဲ့ရကြလက်တံဟုလာသည်အေမာနွေလအနက်ကငါတို့နှင့်အတူရှိတော်မူသောဖျားသခင်ဟုဆိုလိုသည်ဒါဓမ္မသစ်မှာပြည့်စုံတာဖြစ်တယ်အဲ့ကျမ်းချက်ကဗမာရှိနေလဲဆိုရင်ဟေရှာအနာဂတိကျမ်းအခန်းကြီး9အပိုင်ငယ်14မှာရှိနေတဲ့တမန်ကျမ်းစာတော်မြတ်ဖြစ်ပါတယ်ဟေရှာ9:14မှာဘယ်လိုပြောလဲထို့ကြောင့်သာရဖျားသည်ကိုတော်တိုင်နမိတ်လက္ခဏာကိုသင်တို့အားပေးတော်မူမည်ကြည့်ရှုလောသတို့သမီးကညာသည်ပရိသေတွေဆွဲယူ၍သားယောက်ျားကိုဖွားမြင်လက်တံထိုသားကိုအေမာနွေလအမည်ဖြင့်မှဲ့ရလက်တံဆိုပြီးတော့မှဟေရှာ9:14မှာ prophet ပြုထားတာဖြစ်ပါတယ်ဟေရှာ9:14ရဲ့ prophet ပြုချက်ဟာမဿဲ1:20-23မှာပြည့်စုံတာဖြစ်ပါတယ်အဲ့လိုပဲအရှိပီကမာကုပညာရှိတွေရောက်လာပြီးတော့ယခုဖွားမြင်တဲ့ယုဒရှင်မြင်းဟာဗမာလဲလို့မေးတဲ့အချိန်မှာနော်ဟေရုမင်းကသူ့ရဲ့အဝိုင်းဝန်းထဲမှာရှိတဲ့ကျမ်းတက်ပုဂ္ဂိုလ်တွေကိုခေါ်ပြီးတော့မှကဲမင်းတို့ယုဒလူမျိုးတွေရဲ့ကျမ်းစာထဲမှာမင်းတို့ရဲ့ဟလာရှင်ဘုရင်ဗမာမွေးမလဲဆိုတာကိုစူးစမ်းစေတဲ့အခါမှာဘာအဖြေထွက်လာလဲနော်မဿဲ2:5နဲ့6မှာ4လောက်ကနေဖတ်လိုက်မယ်ယေဘရဟိတ်အကြီးတို့နှင့်လူတို့တွင်ကျမ်းပြုเสียရှိသမျှတို့ကိုစုဝေးစီ၍ခ
ခရစ်တော်ကိုအဘယ်အရက်မှာဖွားမြင်လိမ့်မည်နည်းဟုမေးမြန်းတော်မူ၏ထိုဆရာတို့ကလည်း prophet တူရေးထားသောအချက်ဟုမူကားအိုယူဒပြည်ဘက်လင်မြို့အစိုးရသောယူဒမြို့တို့တွင်သင်သည်မြို့ငယ်မြို့ရွမဟုတ်အကြောင်းမူကားငါ၏လူစုဣသရေလအမျိုးကိုအုပ်စိုးရသောသခင်သည်သင်၏အထဲမှာပေါ်ထွန်းလက်တန့်ဟုကျမ်းစာရှိပါ၏ဒီမှာဗာတွေ့ရလဲเนาะကျွန်တော်တို့ဒီအပိုက်ငယ်၄အရာဆိုလို့ရှိရင်လူတို့တွင်ကြံပြုเสียရှိသမျှเนาะကြံတက်ပုဂ္ဂိုလ်တွေကဓမ္မောင်းကာလမှာရှိတဲ့ prophet တပါးဟောကြားထားတဲ့ဒီရေးသားထားတဲ့ကျမ်းစာကိုအခြေခံပြီးတော့မှခရစ်တော်ဗက်လင်မြို့မှာမွေးမယ်ဆိုတဲ့သတင်းကိုဟေရုဒ်ကိုပေးခဲ့တာဖြစ်ပါတယ်အဲ့ဒီကျမ်းစာကဗမာရှိတာလဲဆိုရင်မိခါအနာဂတိကျမ်းအခန်းကြီး9အပိုက်ငယ်2မှာရှိနေတဲ့ကျမ်းစာဖြစ်ပါတယ်ဆိုလို့ချင်တာဟေရှာယ94သည်မဿဲ1 22 23မှာပြည့်စုံတယ်မိခါ9နှစ်သည်မဿဲ2 9-6မှာပြည့်စုံတယ်အလားတူပဲမဿဲ2အပိုက်ငယ်15မှာဟေရုဒ်မင်းကြီးအနိစ္စရောက်သည့်တိုင်အောင်ထိုပြည်၌နေလေ၏ထိုเจ้าရာကငါသားကိုအေဂုတ္တုပြည်မှငါခေါ်ခဲ့ပြီဟုသာရဘုရားသည် prophet ဖြစ်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမိအကြောင်းတည်းဒါဟောရှေ17မှာ prophet ဟောရှေ prophet ပြုထားတဲ့ prophet ပြုချက်ဖြစ်ပါတယ်နော်ငါသားကိုအေဂုတ္တုပြည်မှာငါဆောင်ခဲ့မယ်နော်ဟေရုဒ်ရဲ့ခရစ်တော်လုတ်ကြံတပ်ဖြတ်ဖို့ကြိုးစားတဲ့အတွက်ကြောင့်ဘုရားသခင်ရဲ့လမ်းညွှန်မှုနဲ့ယောသက်ကခရစ်တော်နဲ့မာရိကိုခေါ်ပြီးတော့မှအေဂုတ္တုတိုင်းပြည်မှာအချိန်အပိုင်းခြားတစ်ခုသွားရောက်တင်းရှောင်တယ်နောက်ပိုင်းမှာဘာလုပ်လဲအေဂုတ္တုပြည်ကနေအစ္စရေးနိုင်ငံကိုသူတို့ပြန်လာတာဖြစ်တယ်အဲ့ဒီငါသားကိုအေဂုတ္တုပြည်မှာငါခေါ်ခဲ့ပြီဆိုတဲ့ဟောရှေ17ကပြောတဲ့အရာဟာမဿဲ2အပိုက်ငယ်15မှာပြည့်စုံတယ်ဆိုပြီးတမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်အလားတူပဲမဿဲ2 18မှာ prophet ယေရမိဟောဘူးဒီကတဲ့ရာမအရ၌သဲစွာသောညီးထွားငိုကြွေးမြည်တမ်းခြင်းအတန်ကိုကြားရ၍ရာခေလသည်မိမိသားတို့မရှိသောကြောင့်ငို၍စိတ်မပြေနိုင်ဟုသောစကားသည်ထိုအခါ၌အမှန်ကြသည်ဒါ2နှစ်နဲ့2နှစ်အောက်ရုပ်တဲ့ယောက်ျားလေးတွေကိုဟေရုဒ်ကဗက်လင်မြို့အဝိုင်းအဝန်းမှာတုတ်တင်တဲ့အခါမှာရှမသဲကဒါဟာယေရမိအနာဂတိကျမ်းခန်းကြီး31ပိုက်ငယ်15မှာ prophet ယေရမိပြုထားဘူးတဲ့ prophet ပြုချက်ပြည့်စုံတယ်ဆိုပြီးတော့မှတမန်ကျမ်းစာထဲမှာဖော်ပြတာဖြစ်ပါတယ်ဒါကျွန်တော်မဿဲ1နဲ့မဿဲ2မှာပါတဲ့နှုတ်ကပတ်တော်ပြည့်စုံတဲ့အမှုရာထဲကဟာလားတချို့ကိုကျွန်တော်ဖော်ပြတာဖြစ်ပါတယ်အဲ့လိုမျိုးပြည့်စုံတာဘယ်လောက်တောင်ရှိရဆိုရင်350ချက်တောင်ရှိတာဖြစ်ပါတယ်ဒါကြောင့်ခရစ်တော်ဘုရားကိုယ်တိုင်ပြောပါတယ်ကောင်းကင်နဲ့မြေကြီးမတည်တော်လဲငါစကားတည်လိမ့်မယ်ဟာလေလုယာဘုရားစကားဟာနှစ်ပေါင်းဘလောက်ကြိုပြောထားပါလေစေအချိန်တန်တဲ့အခါမှာအချိန်မလွဲနေရာမလွဲပဲနဲ့ပြည့်စုံစမြဲဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ခရစ်တော်လောကမှာလူစားတိခံလိုက်ခြင်းအဖြစ်သူလူစားတိမခံခင်ကတည်းကနှစ်ပေါင်းရာချီဟာလာလူနေသေးတဲ့အချိန်ကတည်းက prophet ပေါင်းမြောက်များစွာအဖြစ်ဘုရားသခင်ကြိုတင် prophet ပြုထားတဲ့ prophet ပြုချက်များသည်ယေရှုခရစ်တော်လောကမှာခရစ်စမတ်အခါသမယမှာလူစားတိခံမွေးဖွားခြင်းအဖြစ်ကျမ်းစာတွေကတစ်ချက်ပြီးတစ်ချက်ပြည့်စုံလိုက်တာ350ချက်တောင်ရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါအကယ်၍ခရစ်တော်သာမကြွလာခဲ့ရင်ဓမ္မောင်း prophet တွေအဖြစ် prophet ပြုထားတဲ့ခမဲတော်ဘုရားသခင်ဟာမုတာနဲ့ပြေဝတဲ့ပုဂ္ဂိုလ်ဖြစ်သွားမှာသိချပါတယ်တကယ်တော့ကျွန်တော်ကိုးကွယ်တဲ့ဘုရားဟာမုတာနဲ့ကင်းစင်တဲ့ဘုရားဖြစ်တယ်ဒါကြောင့်သူ့နှုတ်ကထွက်တဲ့အရာတွေဟာအချိန်မလွဲဘဲနဲ့အခြေအနေမလွဲဘဲနဲ့လူပုဂ္ဂိုလ်မလွဲဘဲနဲ့ခေတ်အဆက်ဆက်ပြည့်စုံတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အခုခရစ်တော်နဲ့ပတ်သက်ပြီးပြုတဲ့ prophet ပြုချက်များဖြစ်တဲ့အတွက်ကြောင့်ခရစ်တော်ရဲ့အသက်တာမှာအချိန်တန်တဲ့အခါမှာပြည့်စုံလာတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ခရစ်စမတ်ရဲ့ပြည့်စုံခြင်းနံပါတ်1ခမည်းတော်ရဲ့အလိုတော်ပြည့်စုံတယ်ခမည်းတော်စိတ်ကြည်နက်သွားတယ်အားရကြည်နက်သွားတယ်ထိုနည်းတူပဲခရစ်တော်ရဲ့ဒုတိယပြည့်စုံခရစ်စမတ်ရဲ့ဒုတိယပြည့်စုံခြင်းကတော့နှုတ်ကပတ်တော်ပြည့်စုံတာဖြစ်ပါတယ်ကဲတတိယမြောက်အချက်အနေနဲ့ကျွန်တော်ကြည့်တဲ့အခါမှာသားတော်ဤဆောင်ရွက်เสียအမှုကိုပြီးစီးစေသည်နောက်တစ်မျိုးပြောမယ်ဆိုရင်သားတော်ဤဆောင်ရွက်เสียအမှုကိုပြည့်စုံစေသည်ဟာလေလုယာ
ခရစ်တော်လောကမှာလာတာကဟလာတပ်ဖို့ရန်ယာထားခြင်းခံရတဲ့ရစ်ကောင်တကောင်အနေနဲ့သူလာခဲ့တာဖြစ်ပါတယ် born to die ခရစ်တော်လာတာကလောကမှာလူစားတိခံပြီးတော့မှပျော်ပျော်ကြီးနေပြီးတော့မှကောင်းကင်ပြန်တက်သွားဖို့မဟုတ်ဘူးခရစ်တော်လောကမှာလူစားတိလာခံတဲ့အဆုံးစွန်ဆုံးသောနော်ရေမန်းချက်ကပါလေလဝါကတိုင်းမှာအသေးခံဖို့ဖြစ်ပါတယ်ဆိုတော့သူလူစားတိခံတဲ့အတော်အတွင်းမှာယေရှုခရစ်တော်ဖျားပြောတဲ့အမှုရာတချို့ကိုကျွန်တော်ကောက်နှုတ်ပြီးတော့မှဖော်ပြပေးခြင်းပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး7အပိုက်ငယ်49-50ကျွန်တော်ပြန်ပြောမယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး7အပိုက်ငယ်49-50မှာယေရှုခရစ်တော်ဘုရားဘာပြောလဲမြေပေါ်၌မီးလောင်စေခြင်းကငါလာသည်မြေပေါ်၌မီးလောင်စေခြင်းကငါလာသည်ထိုမီးမညှိမီတိုင်အောင်ငါ၏အလိုမပြည့်စုံဗတ္တိဇံတစ်ခုကိုငါခံစရာရှိ၏ထိုဗတ္တိဇံကိုမခံမီတိုင်အောင်ငါသည်အလွန်ညှိငွေသောစိတ်ရှိ၏ဒါသူအမှုတော်ဆောင်နေတဲ့အချိန်နော်3နှစ်နဲ့6လတပည့်တော်တွေနဲ့ဟလာယူဒာပြည်ရှမာရိပြည်ဂါလိလဲပြည်ဒေကာပေါလိဂါဒရာမအစရွေးပေါ့နော်ဒီအဲ့ဒီအရှိလေပိုင်းဒေသမှာရှိတဲ့ယူဒပြည်နဲ့ဆက်ဆက်နေတဲ့နနမိတ်တွေထဲမှာသူဥဒဟူသွားလာပြီးတော့မှသာသနာပြုနေတဲ့အချိန်ဒေသစာကြီးကြွချီနေတဲ့အချိန်မှာသူပြောတဲ့စကားဖြစ်ပါတယ်အဲ့အချိန်မှာခရစ်တော်ကျွန်တော်ခဏလည်းပြောပါတယ်နော်ခရစ်တော်ကမေတ္တာနဲ့အမှုတော်ဆောင်နေမုံငါးလုံးငါးနှစ်ကောင်နဲ့လူ9000ကိုကျွေးတယ်ဗျာဗိုက်စာနေတဲ့သူတွေတရားနာပြီးတော့မှဗိုက်စာနေတဲ့သူတွေကိုသူမေတ္တာပြတယ်ပြီးရင်ခရစ်တော်ဘာလုပ်လဲလူတွေကိုတန့်ရှင်းစေတယ်လူသေးတွေကိုထမြောက်စေတယ်တကိုးတွေပြတယ်ပြီးတော့ခရစ်တော်တောင်ပေါ်ဒေသနာလို့ခေါ်တဲ့မဿဲ9:6ခွန်မှာပါတဲ့နော်တောင်ကနေတဆင့်ဒီသူတောင်ပေါ်ဒေသနာဝေငှတာတွေသူပြုတ်ခဲ့တယ်ဆိုတော့ဒီမှာကျွန်တော်ဖော်ပြပေးခြင်းတဲ့အရာဘာလဲဆိုရင်ခရစ်တော်လောကမှာလူစားတိခံတဲ့အခါမှာတရားဟောပါတယ်ဒါပေမဲ့တရားဟောတာကသူ့ရဲ့အဆုံးစွန်သောယဉ်မှန်းချက်မဟုတ်ဘူးလူတွေကိုမေတ္တာပြတာကသူ့ရဲ့အဆုံးစွန်သောယဉ်မှန်းချက်မဟုတ်ဘူးလူတွေကိုဖျားတကိုးတော်ခံစားစေတာကသူ့ရဲ့အဆုံးစွန်သောအမှုတော်မဟုတ်ဘူးယေရှုခရစ်တော်ဘုရားရဲ့အဆုံးစွန်ဆုံးသောအမှုတော်ကတော့လဝါကတိုင်းမှာအသက်ဆုံးအသေးခံပြီးတော့စောစောစကားကိုကျွန်တော်ပြန်ကောက်မယ်ဆိုရင်ခမဲတော်ဖြစ်စေခြင်းနဲ့ရစ်ကောင်တကောင်အနေနဲ့ကရာနီကားတိုင်းမှာရှိတဲ့ရစ်ပလင်ကားတိုင်းဒီဟူသောရစ်ပလင်မှာအသက်ဆုံးအသေးခံခြင်းအဖြစ်နော်သူဆောင်ရွက်ရမယ့်အမှုကိုပြီးပြည့်စုံဖို့ပဲဖြစ်ပါတယ်ဒါကြောင့်သူဒီလောကမှာလူစားတိခံပြီးတော့မှသာသနာပြုနေတော်ညာလဲနော်တရားတွေဟောနေတဲ့တကိုးတွေပြနေတဲ့မေတ္တာတွေပြနေတယ်ဒါပေမဲ့ခရစ်တော်စိတ်မကျေနပ်နိုင်ဘူးဒါကသူလောကမှာလူစားတိခံရတဲ့အဆုံးစုံဆုံးသောယဉ်မှန်းချက်မဟုတ်ဘူးဒီအဆုံးစုံသောယဉ်မှန်းချက်ကိုခြိတက်နေတဲ့ခရီးစဉ်မှာလိုအပ်တဲ့ဒဇာပလာတွေတော့မှန်တယ်ဖျားဖုံးထင်ရှားဖို့သူသာသနာပြုတဲ့အခါမှာဒေသစာကြီးကြွချီတဲ့အခါမှာမေတ္တာပြဖို့တကိုးပြဖို့တရားပြဖို့လိုအပ်တာမှန်ပေမဲ့ဒါကသူ့ရဲ့လူစားတိလာခံရတဲ့နော်လူသားတရားဖျားတရားဆိုတဲ့ဟာလာလူစားတိလာခံရတဲ့ယဉ်မှန်းချက်အဆုံးစုံသောယဉ်မှန်းချက်မဟုတ်ဘူးဒါကြောင့်သူအားမလို့အားမရဖြစ်တယ်သူဘာပြောလဲဗတ္တိဇံတစ်ခုကိုငါခံစရာရှိသေးတယ်ဒီဗတ္တိဇံကိုမခံမချင်းငါအလွန်ညှင်းငွေတယ်လို့ပြောတာဗတ္တိဇံခံတယ်ဆိုတာလက်ဝါးကတိုင်းထဲမှာသူအသက်ဆုံးအသေးခံမဲ့အရာကိုသူရည်ညွှန်းပြီးတော့မှသူပြောနေတာဖြစ်ပါတယ်ဆိုတော့ဒါကြောင့်သူရစ်ကောင်တကောင်အနေနဲ့လက်ဝါးကတိုင်းထက်မှာသက်ဆုံးအသေးခံဖို့ယာနှုံးပြည့်ပြင်ဆင်ပြီးသွားပြီးအချိန်လည်းရောက်လာပြီးနော်ရက်အနေငယ်ဆိုသူကတိုင်းထက်မှာဟာလာရစ်ကောင်တကောင်အနေနဲ့အသေးခံတော့မယ်အချိန်မှာယေရှုခရစ်တော်ဘုရားပြောခဲ့တဲ့စကားရှိပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး7အပိုက်ငယ်4မှာသူဘာပြောလဲအကျွန်ုပ်သည်မြေကြီးပေါ်မှာကိုတော်ဤဘုံကိုထင်ရှားစေပါပြီဒါ3နှစ်နဲ့6လအမှုတော်ဆောင်ခဲ့တဲ့အရာတွေကိုအားလုံးကိုသူစုစည်းပြီးတော့ခြုံပြီးတော့မှသူဖော်ပြတာဖြစ်ပါတယ်ဆက်ပြောတယ်အကျွန်ုပ်ဆောင်ရွက်เสียဖို့အကျွန်ုပ်၌အပ်ပေးတော်မူသောအမှုကိုအကျွန်ုပ်ဆောင်ရွက်၍ပြီးပါပြီကားတိုင်းထဲမှာတော့အသက်ဆုံးအသေးမခံရသေးဘူးဒါပေမဲ့ရစ်ကောင်တကောင်အနေနဲ့အသေးခံဖို့ရန်အတွက်ယာနှုံးပြည့်သူစိတ်ပိုင်းဖြတ်ထားပြီးပြီဖြစ်တဲ့အတွက်ကြောင့်သူဒီစကားကိုသူ
ပြောနေတာဖြစ်ပါတယ်เนาะဒီအရာကဘာမှသွားပြည့်စုံလဲရှင်လုကာခရစ်ဝင်ကျမ်း sorry ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး19เนาะကျွန်တော်28တစ်ချက်အပိုင်းငယ်30တစ်ချက်ကျွန်တော်ဖတ်ပေးချင်ပါတယ်ယောဟန်19:28မှာထို့နောက်မှကျမ်းစာပြည့်စုံစေခြင်းကအမှုရှိသမျှကုံစင်ပြီးသည်ကိုသိတော်မူလေရေငတ်သည်ဟုမိန့်တော်မူ၏အဲ့မှာသတိထားမယ်နော်ကျမ်းစာပြည့်စုံစေခြင်းကအမှုရှိသမျှကုံစင်ပြီးသည်ကိုသိတော်မူလေကိုယ်တိုင်လည်းနှုတ်ကပတ်တော်ဖြစ်တယ်သူနဲ့ပတ်သက်ပြီးတော့မှရင်းညွှန်းပြီးရေးထားတဲ့နှုတ်ကပတ်တော်တွေကိုလည်းသိကျွမ်းတဲ့ပုဂ္ဂိုလ်တော်များဖြစ်သည့်အားတော်စွာဘယ်နှုတ်ကပတ်တော်ကတော့ငါအသက်တာမှာပြည့်စုံခဲ့ပြီဘယ်နှုတ်ကပတ်တော်ကတော့မပြည့်စုံသေးဘူးဆိုတာကအစအသေးစိတ်သိတဲ့ခရစ်တော်ဟာသူနဲ့ပတ်သက်ပြီးပြည့်စုံအောင်မဲ့ကျမ်းစာတွေပြည့်စုံပြီးပြီဖြစ်တဲ့အတွက်ကြောင့်သူကားတိုင်းမှာအသက်ဆုံးဖို့လုံလောက်ပြီဆိုတာကိုသူသိတယ်အဲ့အတွက်ကြောင့်သူဘာပြောလဲအပိုင်ငယ်30မှာယေရှုသည်ပုံရည်ကိုခံပြီးမှအမှုပြီးပြီဟုမိန့်တော်မူလက်ခေါင်းတော်ကိုငိုက်ဆိုင်ညွတ်၍အသက်တော်ကိုစွန့်တော်မူ၏လို့ပြောပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဒါကြောင့်သူဘာပြောလဲနော်အပိုင်ငယ်3မှာနော်ဒီနံပါတ်3ခေါင်းစဉ်အောက်မှာကျွန်တော်ဗာတွေ့ရလဲယောဟန် sorry ဟေပြဲ10:5နဲ့6မှာတော့ကိုတော်သည်ယစ်နှစ်ပူဇော်တကားကိုအလိုတော်မရှိသည်ဖြစ်၍ကိုတော်၏အလိုကိုစောင်းအံ့သောငါသွားပါမယ်လို့ပြောခဲ့တဲ့ခရစ်တော်ဟာလက်ဝါးကတိုင်မှာအသက်ဆုံးအသေးခံခြင်းအဖြစ်အလိုတော်ကိုပြီးပြည့်စုံအောင်ဆောင်နိုင်ခဲ့တာပဲဖြစ်ပါတယ်။ဘုရားသခင်ရဲ့အလိုတော်ကပါလဲအပြစ်သားဒုကြီးနဲ့မြေကြီးပေါ်မှာရှိတဲ့အပြစ်သားဒုကြီးနဲ့ကောင်းကင်မှာရှိတဲ့တန်ရှင်းတဲ့ဘုရားပြန်လဲပေါင်းစည်းဖို့ဒီပေါင်းစည်းမှုကိုပြုနိုင်တဲ့တခုတည်းသောနေရာဟာကတိုင်ဖြစ်တယ်။အဲ့ဒီတခုတည်းသောအမှုကိုပြုနိုင်တဲ့ပုဂ္ဂိုလ်ဟာလဲခရစ်တော်ပဲဖြစ်တယ်။ဒါကြောင့်ခရစ်တော်သည်ပြန်လဲပေါင်းစည်းခြင်းအမှုကိုပြုနိုင်တဲ့တူးဒီသောပုဂ္ဂိုလ်ဖြစ်သည့်အားလို့စွာနော်ပြုနိုင်တဲ့နေရာဖြစ်တဲ့လက်ဝါးကတိုင်ထက်မှာသက်ဆုံးအသေးခံခြင်းအဖြစ်သူဘာလုပ်နိုင်ခဲ့လဲဆိုရင်သူ့ရဲ့ဆောင်ရွက်စရာအမှုကိုပြီးပြည့်စုံနိုင်ခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်တိမောသေဩဝါဒစာပထမဆောင်မှာတိအခန်းကြီး2အပိုင်ငယ်9မှာယေရှုခရစ်တော်နဲ့ပတ်သက်ပြီးတမန်ကျမ်းစာကဘယ်လိုဖော်ပြလဲဆိုရင်ဖျားသခင်တဆူတည်းရှိတော်မူ၏ဖျားသခင်နှင့်လူတို့စัจ जा မှာလူဖြစ်သောယေရှုခရစ်တည်းဟုသောအာမခံတူတည်းရှိ၏လို့ကျမ်းစာကပြောပါတယ်ဟာလေလုယာဖျားနဲ့လူကြားမှာမတ်တရက်လို့ရတဲ့ကောင်းငင်နဲ့ညီကြီးကိုဆက်သွယ်မှုပြုပေးနိုင်တဲ့တူတည်းသောပုဂ္ဂိုလ်ဟာလူဇာတိကိုခံသောဖျားတည်းဟုသောယေရှုခရစ်ဆိုတဲ့အာမခံဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါခရစ်တော်သည်သူမှလွယ်ပြီးဘယ်သူမှမထမ်းဆောင်နိုင်တဲ့တာဝန်ကိုသူကိုယ်တိုင်အဆုံးစုံအထိလှုပ်ဆောင်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကတိုင်းထဲမှာသူပါပြောခဲ့လေဆိုတော့ကျွန်တော်မြန်မာကျမ်းစာမှာဖတ်သွားတယ်အမှုပြီးပြီအင်္ဂလိပ်မှာတော့ it is finished Greek ဘာသာစကားမှာတော့ tetelestai အဲ့ tetelestai ဆိုတဲ့စကားကိုဆိုတော့ကျွန်တော်ဖတ်သွားတဲ့ယောဟန်19:28မှာလည်းတစ်ချိန်သုံးထားတယ်ယောဟန်19:30မှာလည်းတစ်ချိန်သုံးထားတာဖြစ်ပါတယ် tetelestai ရဲ့အဓိပ္ပာယ်ကပါလဲအမှုပြီးပြီအမှုပြည့်စုံပြီဆိုတဲ့အရာဖြစ်တယ်ဒီ tetelestai ဆိုတာကဘလို့သဘောတဘာဝရှိစေဒီခရစ်တော်တို့တက်ရှိထင်ရှားရှိတဲ့ခေတ်တုန်းကဘေးတစ်ခုပေါ့နော်ရောင်းဝယ်ဖောက်ကားမှုမှာတန်ရာတန်ကျေးငွေပေးချေပြီးပြီဆိုရင်နော်ဘေးတစ်ခုအပြည့်အဝပေးချေထားကြောင်းညွှန်ပြရန်ဓမ္မသစ်အချိန်များတွင်နဲ့စီးပွားရေးဆိုင်ရာစာရွက်စာတမ်းများသို့မဟုတ်ပြေစာများတွင် tetelestai ဟူသောစကားလုံးကိုရေးသားထားသည် paid မြန်မာလို့ဆိုငွေရှင်းပြီးပေါ့အဲ့စကားလုံးမျိုးအရှင်ရှုကတိုင်ထက်မှာမတ်ဆိုခဲ့တာဖြစ်ပါတယ်အမှုပြီးပြီပြောချင်တာပါလေလောကမှာ तू ရောက်ရှိလာရတဲ့ရည်ရွယ်ချက်ပြည့်စုံသွားပြီပြီးစီးသွားပြီအကယ်၍ခရစ်တော်သာခရစ်စမတ်မှာလူစားတိမခံခဲ့ရင်အမှုပြီးပြီဆိုတဲ့စကားပြောနိုင်ခဲ့မှာမဟုတ်အကယ်၍ခရစ်တော်သာခမဲတော်အလိုကိုဆောင်ဖို့ရန်စိတ်မပိုင်းဖြတ်ခဲ့ဘူးခမဲတော်ဟာလာသူ့အတွက်ကိုခန္ဓာကိုပြင်ဆင်ပေးထားပါလဲနဲ့သူကလူစားတိခံဖို့အတွက်သူစန္ဒမရှိခဲ့ဘူးဆိုရင်တော့သိချပါတယ်ဖျားနဲ့အပြစ်သားများပြန်လဲပေါင်းစည်းခြင်းဆိုတဲ့ခရစ်စမတ်ဖြစ်လာစရာအကြောင်းမရှိဘူးဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေသားတော်ရဲ့ဆောင်ရွက်စရာအမှုဟာခရစ်စမတ်အခါသမယမှာသူ့ရဲ့လူစားတိခံခြင်းအဖြစ်
ပြည့်စုံဖို့ဖြစ်လာခဲ့တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ခရစ်တော်သားခရစ်စမတ်မှာလောကကိုမကြွလာခဲ့ရင်ဒီနေ့အထိခမဲတော်လည်းစိတ်ကျေနပ်မှာမဟုတ်ဘူးခရစ်တော်သားခရစ်စမတ်မှာလူစားတိမခံခဲ့ဘူးဆိုရင်ကျမ်းစာလည်းသူ့နဲ့ပတ်သက်တဲ့ကျမ်းစာလည်းပြည့်စုံမှာမဟုတ်ဘူးခရစ်တော်သားခရစ်စမတ်မှာလူစားတိမခံခဲ့ဘူးဆိုရင်ခရစ်တော်ဆောင်ရွက်ရမယ့်အမှုလည်းဒီကနေ့အထိပြီးစီးမှာမဟုတ်ဘဲနဲ့အမှုမပြီးသေးဘဲနဲ့အမှုပြုရန်ကြံနေသေးဆိုတဲ့အနေအထားနဲ့အကျွေးအနေနဲ့ရှိနေအောင်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနံပါတ်4နဲ့နောက်ဆုံးအချက်ကိုကျွန်တော်ဆက်လက်ဖော်ပြပေးချင်ပါတယ်နံပါတ်4နဲ့နောက်ဆုံးချက်ကတော့ပါလေယေရှုခရစ်တော်ခရစ်စမတ်အခါသမယမှာလောကမှာလူစားတိခံခြင်းအဖြစ်ဆင်းကြွလာခြင်းအဖြစ်ဘာဖြစ်ခဲ့လဲကျွန်တော်တို့လူသားများအတွက်ပြည့်စုံသောကယ်တင်ခြင်းကိုပြင်ဆင်ပေးခဲ့တာပဲဖြစ်ပါတယ်ဟာလေလုယာပြည့်စုံသောကယ်တင်ခြင်းပြည့်စုံသောကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်အချက်ငယ်လေး၃ချက်နဲ့ကျွန်တော်ဖော်ပြပေးချင်ပါတယ်ပြည့်စုံသောကယ်တင်ခြင်းနဲ့ပတ်သက်ပြီးအဲ့ဒီပြည့်စုံတဲ့ကယ်တင်ခြင်းဆိုတာဘယ်လိုဟာမျိုးလဲပထမတစ်ချက်နံပါတ်4ရဲ့ပထမတစ်ချက်ပြည့်စုံသောကယ်တင်ခြင်းဆိုတာရှောင်လွဲ၍မရသောကယ်တင်ခြင်းဖြစ်ပါတယ်ကျွန်တော်ထပ်ပြောပြရစီရှောင်လွဲ၍မရသောကယ်တင်ခြင်းဟေဗြဲဩဝါဒစာခန်းကြီး2အပိုက်ငယ်3ကျမ်းစာဘယ်လိုဖော်ပြလဲအစဦး၌သခင်ဖျားဟောတော်မူ၍ဒေသနာစကားတော်ကိုကြားရသောသူတို့သည်ယုံလောက်သောသက်သေအားဖြင့်ငါတို့အားဆင့်ဆို၍ဟောပြောသောဤမျှလောက်ကြီးစွာသောကယ်တင်တော်မူခြင်းတရားကိုငါတို့သည်နားမထောင်ဘဲနေလျင်အပြစ်နှင့်အဘယ်သို့လွတ်ကြလိမ့်မည်နည်းဒုတိယအကြိမ်မြောက်ပြန်ဖတ်ပေးခြင်းပါတယ်အစဦး၌သခင်ဖျားဟောတော်မူ၍ခရစ်တော်သက်ရှိထင်ရှားရှိနေတဲ့အမှုတော်ဆောင်နေတဲ့3နှစ်နဲ့6လအတွင်းမှာဟောခဲ့တဲ့ဒေသနာတွေအစဦး၌သခင်ဖျားဟောတော်မူ၍ဒေသနာစကားတော်ကိုကြားရသောသူတို့သည်ဒါဓမ္မတော်12ပါးလည်းဖြစ်နိုင်တယ်တပည့်တော်80လည်းဖြစ်နိုင်တယ်ခရစ်တော်ကိုမှီလိုက်တဲ့ပထမရာစုခရစ်ယာန်တွေနော်ဒေသနာစကားတော်ကိုကြားရသောသူတို့သည်လည်းယုံလောက်သောသက်သေအားဖြင့် power gospel လို့ခေါ်တဲ့တကုနမိတ်လက္ခဏာနဲ့သူတို့တရားဟောကြတယ်မာကု16မှာတွေ့ရလိမ့်မယ်မာကု16 19 20လောက်ပါနော်အဲ့လိုမျိုးတကုနမိတ်လက္ခဏာနဲ့တရားဟောတဲ့အခါမှာယုံလောက်သောသက်သေတွေနဲ့တရားဟောတဲ့အခါမှာအဲ့ဒီစကားကိုကြားတဲ့သူတွေဟာတဲ့နော်ဤများလောက်ကြီးစွာသောကယ်တင်တော်မူခြင်းတရားကိုငါတို့သည်နားမထောင်ဘဲနေလျင်အပြစ်နှင့်အဘယ်သို့လွတ်ကြလိမ့်မည်လေဒါကြောင့်လက်ဝါးကတိုင်းထက်မှာခရစ်တော်ရဲ့အသေးခံခြင်းအဖြစ်ပေါက်ဖွာလာတဲ့ထွက်ပေါ်လာတဲ့အကျိုးရလဒ်တစ်ခုအနေနဲ့လူသားတွေခံစားဖို့ဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းဟာရှောင်လွဲလို့မရတဲ့ကယ်တင်ခြင်းဖြစ်တယ်။ကမ္ဘာပေါ်မှာ3,900ရှိတယ်။အဲ့3,900ထဲမှာခရစ်တော်ရဲ့မြစ်တာနဲ့အပြစ်လွတ်ခြင်းဒီဟုသောဧဝံဂေလိသတင်းစကားကိုကြားပြီးတော့ယုံကြည်ခြင်းနဲ့တုတ်ပြန်တဲ့သူတွေကထာဝရကောင်းကင်နိုင်ငံကိုဝင်စားခွင့်ရမှာဖြစ်ပါတယ်။ဟာလေလုယာ။ဝေစာရပါလှည့်နဲ့ခရစ်စမတ်သတင်းကောင်းကိုကြားပါလှည့်နဲ့နော်တနည်းမဟုတ်တနည်းပေါ့ဗျာနော်နီးလန်းတွေကတော့အများကြီးဖြစ်နိုင်တယ်တချို့က Sunday School ကလေးတွေနဲ့တငယ်ချင်းဖြစ်ပြီးငယ်ငယ်လေးကတည်းကမယုံကြည်သူဖြစ်ပြီးမဲ့ Sunday School ကိုပါသွားရင်းနဲ့ကယ်တင်ခြင်းသတင်းစကားကြားခဲ့တဲ့သူရှိနိုင်တယ်တချို့ကဝေစာတချို့ကတော့ဒီခရစ်စမတ်နဲ့ပတ်သက်တဲ့တရားဟောချက်တွေနားထောင်ရင်းနဲ့နော်တချို့ကြတော့ဟာလာလုပ်ငန်းခွင်ထဲမှာအတူတူရှိတဲ့ယုံကြည်သူခရိယန်တွေရဲ့သက်သေခံခြင်းအဖြစ်ကြားပါလိမ့်မယ်။နော်ကယ်တင်ခြင်းအကြောင်းဟာကျွန်တော်ဗာဖော်ပြခြင်းတော့ကမ္ဘာပေါ်မှာသန်းပေါင်း9,000သောလူသားတိုင်းဟာကယ်တင်ခြင်းဘလို့လက်ခံရရှိနိုင်တယ်လဲဆိုတဲ့အရာကိုဘုရားသခင်ကမကြားအောင်မသိအောင်နီလန်းတွေဘောင်းစုံသုံးပြီးတော့မှလှုပ်ဆောင်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။တချို့ရှိပါတယ်။ဧဝံဂေလိတရားကိုလုံးဝမြစ်တားထားတဲ့နော်ခရိယန်ဆိုလို့ဟာလာတရားမှာတယောက်မပြောနဲ့ဗျာတသိန်းမှာတယောက်တောင်မရှိတဲ့နိုင်ငံများမှာပင်လေဘုရားသခင်ကဟာလာတရွာလုံးကတညအထဲမှာနော်ခရစ်တော်ကိုအိမ်မက်မက်ခြင်းအဖြစ်ပြောင်းလဲအောင်ဘုရားသခင်လုပ်တာတွေရှိတယ်
လုပ်လို့ရလို့ကျွန်တော်ပြောချင်တာနော်ကျန်းစာရောက်တဲ့ဒေသမှာတော့ကျန်းစာအဖြစ်အလုပ်လုပ်မယ်ကျန်းစာမရောက်တဲ့ဒေသမှာအိမ်မက်နဲ့အလုပ်လုပ်မယ်နမိတ်လက်ခလာတွေနဲ့အလုပ်လုပ်မယ်တေချာတာတစ်ခုကတော့လူသားတွေအားလုံးဟာလားအကယ်၍ခရစ်တော်ကိုကယ်တင်ပိုင်ရှင်အနေနဲ့အသက်ရှိစဉ်အခါလက်မခံလို့ပလင်ဖြူတရားစီရင်ခြင်းနဲ့ကြုံတွေ့တဲ့အခါမှာအဘယ်မီသောအပြစ်သားကမှကယ်တင်ခြင်းကိုကျွန်တော်မကြားခဲ့ရပါဘူးလို့ငင်းလို့မရအောင်ကိုဖယားသခင်ကဤမြလောက်ကြီးစွာသောကယ်တင်ခြင်းကိုပြင်ဆင်ထားတာဖြစ်ပါတယ်ဘုန်းတော်ဝင်စားပြီးဖြစ်တဲ့ကျွန်တော်နဲ့အရန်ညင်းနှီးတဲ့ကျွန်တော်ရဲ့ဟာလားအကိုဆရာလို့ပြောလို့ရတဲ့ဆရာတပါးပြောမှုတဲ့စကားရှိတယ်တော့ဗာပြောဆိုရင်ကယ်တင်ခြင်းဆိုတာတဲ့လမ်းကျင်းကျင်းလေးမှာချထားတဲ့ကြောက်တုံးအကြီးကြီးလိုပဲတဲ့အဲ့လမ်းကိုရှောက်မယ်ဆိုရင်အဲ့ကြောက်တုံးကိုမတွေ့ဘဲနဲ့မနေဘူးအဲ့ကြောက်တုံးကိုကြော်ခွသွားမလားဘေးကိုတွန်းချပြီးသွားမဆိုလို့ချင်တာအဘယ်မီသောခရီးသွားမဆိုအဲ့ဒီလမ်းလေကောင်ကြီးမှာလမ်းမပေါ်တက်တဲ့မှာရှိနေတဲ့ကြောက်တုံးကိုမတွေ့ဘဲနဲ့မနေဘူးတဲ့ဒါကြောင့်ကျွန်တော်လမ်းမှာလာတဲ့ဒီကြောက်တုံးကြီးမတွေ့လို့ပါလို့ဘယ်သူမှပြောလို့မရအောင်ကိုထားတာဆိုလို့ချင်တာပါလေကယ်တင်ခြင်းလည်းအဲ့တိုင်းပဲတဲ့ယေရှုခရစ်တော်ရဲ့ကားတိုင်းမှာအသေးခံခြင်းအပြင်ဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းဟာဘယ်သူမှညှင်းလို့မရအောင်ကျွန်တော်ဧဝံဂေလိသတင်းစကားမကြားခဲ့ရလို့ပါကျွန်တော်နဲ့ခင်တဲ့ခရိယန်တွေကကျွန်တော်ကယ်တင်ခြင်းတစ်ခါမှမပြောလို့ပါအဲ့လိုမျိုးစောဒကပြန်တက်လို့မရအောင်ကိုကယ်တင်ခြင်းဆိုတဲ့အရာဟာရှောင်လွဲလို့မရတဲ့အမှုရာတစ်ခုအနေနဲ့ကဘာသူကဘာသားတွေအရှိမဖြစ်တည်နေတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီဇင်ဘာ25ရက်နေ့ဟာခရစ်စမတ်နေ့လို့ဟာလားတိလိုက်တာနဲ့ဒီပင်လင်ဒါကမယုံကြည်သူတယောက်အတွက်ဟာလားစိတ်ဝင်စားစရာဖြစ်သွားပြီခရိယန်တွေဖျားမွေးတာစသည်ဖြင့်သူတို့သိလိမ့်မယ်ဒီအရာတွေကဒီပင်လင်ကယ်တင်ခြင်းကိုသူတို့ရှောင်လွဲလို့မရတဲ့အချက်အလက်တွေထဲကအချက်လက်အငယ်လေးတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ချက်တော်မိတ်ဆွေဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းဟာဟိုလူတော့သိခွင့်ရပြီဒီလူတော့သိခွင့်မရတဲ့ကယ်တင်ခြင်းနော်ဉာဏ်ရည်ကောင်းတဲ့သူတွေကတော့အဲ့ကယ်တင်ခြင်းကိုစွတ်ခူးနိုင်ပြီးတော့မှဉာဏ်ရည်နှိပ်ပါတဲ့သူတွေကတော့အဲ့ကယ်တင်ခြင်းနဲ့အလန်းကွာတယ်အသက်ငယ်ငယ်လေးနဲ့ဆုံးသွားတဲ့သူတွေနဲ့တော့အဲ့ကယ်တင်ခြင်းကဟာလာအလန်းကွာပြီးတော့မှဟာလာကောင်းမကောင်းသိတဲ့ဉာဏ်ဖွင့်ဖြိုးပြီးကိုယ်တိုင်ဧဝံဂေလိသတင်းစကားကိုကြားပြီးတော့ယုံကြည်ခြင်းနဲ့တုံ့ပြန်နိုင်တဲ့သူတွေအတွက်ကတော့ဟာလာတင်းတင်းရောက်ပတ်တယ်ဆိုတာမျိုးမဟုတ်ပါဘူးကဘာပေါ်မှာရှိတဲ့အယူပဲဖြစ်ဖြစ်အကောင်းပဲဖြစ်ဖြစ်ကလေးလူကြီးအဘယ်မီသောအသက်အရွယ်အတွက်မဆိုရှောင်လွဲလို့မရအောင်ကိုသေချာတဲ့တိကျတဲ့မျက်ွယ်ပြုလို့မရတဲ့ဟာလာညင်းချင်တော့ညင်းလို့ရတယ်ဒါပေမဲ့ရှောင်လွဲလို့မရတဲ့နော်ကျွန်တော်မသိပါဘူးကျွန်မမသိပါဘူးဆိုပြီးဟာလာလိန်ညာပြီးတော့မှထွက်ဆိုခွင့်မရှိတဲ့ကယ်တင်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ဘုရားသခင်ပြင်ဆင်ပေးတဲ့ကယ်တင်ခြင်းဟာပြည့်စုံတဲ့ကယ်တင်ခြင်းဘာလို့ပြည့်စုံတဲ့ကယ်တင်ခြင်းလို့ပြောလဲရှောင်လွဲလို့မရတဲ့ကယ်တင်ခြင်းမသိပါဘူးဘာဘူးညာဘူးဆိုပြီးတော့မှညင်းချက်ထုတ်လို့မရတဲ့ကယ်တင်ခြင်းဖြစ်တယ်ဒုတိယအဲ့ဒီပြည့်စုံတဲ့ကယ်တင်ခြင်းကဘလို့ကယ်တင်ခြင်းလဲဆိုရင်ထပ်ပေါင်း၍ထဲ့เสียမလိုသောကယ်တင်ခြင်းကယ်တင်ခြင်းကဘုရားသခင်စတင်ပြင်ဆင်တဲ့အချိန်ကနေနော်ကျွန်တော်လက်ခံရရှိတဲ့အချိန်ကောင်းကင်နိုင်ငံရောက်တဲ့အချိန်ဒီအဲ့ကယ်တင်ခြင်းဟာတပြားသားမှလည်းထပ်တိုးလာเสียအကြောင်းမရှိသလိုတပြားသားမှလည်းမလျော့သွားတဲ့ဘာမှထပ်ပေါင်းထည့်เสียမလိုတဲ့ပြီးပြည့်စုံတဲ့ကယ်တင်ခြင်းဖြစ်ပါတယ်ဟာလေလုယာဂလာတိဩဝါဒစာတစ်ချက်လောက်ကြည့်ရအောင်နော်ဂလာတိဩဝါဒစာခန်းကြီး1အပိုက်ငယ်9နဲ့6မှာဂလာတိပြည်၌ရှိတဲ့ခရိယန်တွေကိုတမန်တော်ရှင်ပေါလုဘယ်လိုဖော်ပြလဲအထူးသဖြင့်6နဲ့9ပေါ့ခရစ်တော်၏ဂျေဇုတော်အားဖြင့်တဲ့သင်တို့ကိုခေါ်တော်မူသောသူနှင့်ဤညလောက်မြန်မြန်ခွာ၍သင်တို့သည်အခြားသောဧဝံဂေလိတရားကိုခံယူကြသောကြောင့်ငါသည်အံ့ဩခြင်းရှိ၏ထိုဧဝံဂေလိတရားသည်ဧဝံဂေလိတရားမဟုတ်သင်တို့ကိုနှောက်ယှက်၍ခရစ်တော်၏ဧဝံဂေလိတရားကိုမှောက်လန့်ခြင်းသောသူအချို့ရှိကြ၏other gospel အခြားသောဧဝံဂေလိအခြားသောဧဝံဂေလိဆိုတာဘာလဲခရစ်တော်ရဲ့လက်ဝါးကတိုင်ပေါ်ကလှုပ်ဆောင်ချက်ကိုမပြည့်စုံဘူးထပ်ပေါင်းဖို့လိုတယ်နော်ခရစ်တော်ရဲ့ကတိုင်ပေါ်၌အသေးခံခြင်းအပေါင်းပြည့်ညတ်တော်ဆောက်ရှောက်ခြင်းခရစ်တော်ကတိုင်ပေါ်၌အသေးခံခြင်းအပေါင်းနော်
ဆယ်ဘုတ်တဘုတ်မှန်မှန်ပေးခြင်းခရစ်တော်ကားတိုင်ပေါ်၌အသေးခံခြင်းအပေါင်းဗတ္တိဇံမင်္ဂလာခံခြင်းခရစ်တော်ကားတိုင်ပေါ်၌အသေးခံခြင်းအပေါင်းနော်အရေးပြားလိမင်္ဂလာခံခြင်းဆိုတဲ့ခရစ်တော်ရဲ့ကားတိုင်ပေါ်ကလှုပ်ဆောင်ချက်ဟာကယ်တင်ခြင်းအတွက်ဟလာတတောက်တနေရာကနေတော့ partially ပေါ့တစိတ်တစ်ပိုင်းအနေနဲ့အထောက်အကူပြုပေမဲ့လုံလောက်မှုမရှိသေးဘူးဒါကြောင့်လူပြောများတဲ့စကားလေးယုံလဲယုံရမယ်ခုံလဲခုံရမယ်ခရစ်တော်လဲယုံရမယ်ပြည့်ညတ်တော်လဲကျင့်ရမယ်ခရစ်တော်လဲယုံရမယ်ကောင်းမှုကုသိုလ်လဲလုပ်ရမယ်ခရစ်တော်လဲယုံရမယ်အရေးပြားလိမင်္ဂလာခံရမယ်ခရစ်တော်လဲယုံရမယ်ဆယ်ဘုတ်တဘုတ်မှန်မှန်ပေးရမယ်တချို့သုံးသင်တာတွေကျွန်တော်ကြားဘူးတယ်ဆယ်ဘုတ်တဘုတ်ဆိုတာကောင်းကင်နိုင်ငံသွားတဲ့လမ်းစရိတ်တဲ့ဆယ်ဘုတ်တဘုတ်မှန်မှန်မပေးရင်ကောင်းကင်လဲမရောက်လောကမှာလည်းမဟုတ်ဘဲနဲ့လမ်းတစ်ဝက်မှာလမ်းစိတ်ပြတ်သွားမယ်ဆိုပြီးတော့မှရည်စရာလိုလိုနောက်စရာလိုလိုနဲ့ပြောတာတွေလည်းရှိတယ်တချို့လည်းဘာတွေဥပမာပေးလဲနော်အယက်သမားတယောက်မူယူနေတယ်သူကနာမည်ခံခရစ်ယာန်ပေါ့တနေ့ဖះเจ้าကဘာလုပ်လဲဆိုရင်ရွာနယ်ဘက်ကဖះเจ้าဆိုတော့တက်ကယ်မိုးတွေပေါ့တက်ကယ်မိုးတွေဟောင်းသွားတဲ့အတွက်ကြောင့်ဆွေးသွားတဲ့အတွက်ကြောင့်မကြခင်ရောက်လာတော့မဲ့မိုးရသည်မတိုင်ခင်မှာဖះเจ้าရဲ့တက်ကယ်အစ်စ်တွေပြန်လဲတယ်ဖြစ်ကျွန်တော်ဖះเจ้าမှာတက်ကယ်ဟလာမိုးနေတဲ့အထဲကတယောက်ကင်ထားတဲ့နှီးကဘာဖြစ်လဲဆိုရင်အောက်ကိုပြုတ်ကျသွားတယ်ပြုတ်ကျတော့အယက်သမားကလည်းဖះเจ้าနာဖြတ်အလျှောက်နှီးကလည်းမြေကြီးပေါ်ပြုတ်ကျတော့အဲ့ဒီဖះเจ้าမှာတက်ကယ်မိုးနေတဲ့ညီကိုကလှမ်းခေါ်တယ်ညီကိုအဲ့နှီးလိုက်လေကျွန်တော်ကိုပြန်ပစ်ပေးပါဆိုတော့ငမူးကအယက်သမားကနာမည်ခံခရစ်ယာန်အယက်သမားကအဲ့ဒီနှီးလေးကိုကင်ပြီးတော့မှအပေါ်ကလူကိုပြန်ပစ်ပေးတယ်အဲ့နဲ့သူတို့ဘာပြောလဲအဲ့ဒီငမူးကတဲ့တည်သွားတဲ့အခါမှာငရဲကြဖို့ပဲတဲ့ဒါပေမဲ့ငရဲတဲ့ကိုဇောက်ထိုးကြဖို့ဖြစ်နေတဲ့အချိန်မှာငရဲအိုးထဲမရောက်ခင်မှာရက်သွားတယ်တဲ့ဘာလို့ရက်သွားလဲဆိုရင်သူ့ခြေထောက်ကိုနှီးကလေးတစ်ချောင်းကဆွဲထားတယ်အဲ့နှီးကစောစောကဖះเจ้าတက်ကယ်မိုးတုံးကပြုတ်ကျပြီးသူပြန်ကောက်ပေးတဲ့နှီးတဲ့ဒါကတော့တကယ်မဟုတ်တဲ့အရာပါမဖြစ်နိုင်တဲ့အရာပါသူတို့ပြောချင်တာပါလေငမူးတောင်မှကောင်းမှုလေးတစ်ခုလှုပ်လိုက်တာနဲ့အဲ့ငမူးကငရဲမကြတော့ဘဲနဲ့ငရဲကလွတ်သွားတယ်ပေါ့ဗျာကျွန်တော်နေ့ပြောချင်တာကကျွန်တော်ကောင်းကင်နိုင်ငံရောက်ချင်းမရောက်ချင်းဟာကျွန်တော်တို့ပြုသောကောင်းမှုကြောင့်မဟုတ်ဘဲနဲ့ခရစ်တော်ကတိုင်ထက်၌ပြုခဲ့ပေးပြီးသောကောင်းမှုကြောင့်သာလျှင်ဖြစ်ပါတယ်ခရစ်တော်ကတိုင်ပေါ်၌ပြုတဲ့အမှုပြီးပြီဆိုတဲ့ကောင်းမှုသည်တရားမှတရားလုံလောက်တဲ့ကောင်းမှုကုသိုလ်ဖြစ်ပါတယ်အဲ့ဒီအရာကဘာနဲ့မှထပ်ပေါင်းစရာမလိုဘူးဒါကြောင့်ပြည့်စုံသောကယ်တင်ခြင်းဆိုတာထပ်ပေါင်း၍ထည့်စရာမလိုသောကယ်တင်ခြင်းတချို့တော့ထင်ကောင်းထင်မယ်ခရစ်တော်လက်ဝါးကတိုင်မှာအမှုပြီးပြီလို့ပြောတာကောင်းပါတယ်အဲ့ဒီတုန်းကလက်ဝါးကတိုင်ဘေးနားမှာရှိတဲ့သူတွေအတွက်တော့သူတို့နားနဲ့ဆက်ဆက်ကြားတယ်ဆိုတော့အဲ့ကယ်တင်ခြင်းကသူတို့အတွက်တော့လုံလောက်ပါလိမ့်မယ်ကြာလာတဲ့ခေတ်ကာလတွေရွေ့ရလာတဲ့အခါမှာကျွန်တော်တို့ကတဆင့်စကားနဲ့ပဲကြားတာတဆင့်စကားနဲ့ကြားတယ်ဆိုတော့ကယ်တင်ခြင်းကတဖြည်းဖြည်းနဲ့ဟာလာ quality ရော့လာမလားတချို့ကထင်ကောင်းထင်မယ်ခရစ်တော်ရဲ့လက်ဝါးကတိုင်ပေါ်ကပြီးစီးတဲ့အမှုဟာနှစ်ဘလောက်ကြာအမှုပြီးပြီလို့ပြောတဲ့အချိန်တုန်းကရှိတဲ့ဟာလာရာခိုင်နှုန်းအတိုင်းအာနိသင်အတိုင်းခရစ်တော်ရဲ့ကယ်တင်ခြင်းအမှုဟာတင်းပြည့်ကြပ်ပြည့်ခေတ်တွေဘလောက်ပြောင်းအချိန်နာရီတွေဘလောက်ပဲရွေ့ရခရစ်တော်ရဲ့ကယ်တင်ခြင်းဟာဘယ်တော့မှဟာလာအနှစ်သာရမလျော့နေပဲနဲ့မူလဗုဒ္ဓအတိုင်းပဲတည်ရှိနေတဲ့ကယ်တင်ခြင်းအမှုဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ပြည့်စုံသောကယ်တင်ခြင်းဟာရှောင်လွဲလို့မရဘူးပြည့်စုံသောကယ်တင်ခြင်းဟာထပ်ပေါင်းထည့်เสียမလိုဘူးတတိယနဲ့နောက်ဆုံးတစ်ချက်ပြည့်စုံသောကယ်တင်ခြင်းဆိုတာရော့ကျသွားเสียမရှိတဲ့ကယ်တင်ခြင်းဖြစ်တယ်ဟာလေလုယာစောစောကလည်းကျွန်တော်ပြောပြီးသွားပါပြီကယ်တင်ခြင်းဟာအပေါင်းလဲထပ်ထည့်ပေးเสียမလိုသလိုကယ်တင်ခြင်းဟာဘယ်တော့မှလည်း minus မပြဘူးကျွန်တော်ဒီရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး24အပိုက်ငယ်73မှာအဲ့ကျမ်းစာလေးကျွန်တော်ဖတ်ပြမယ်ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး24အပိုက်ငယ်73မှာတမန်ကျမ်းစာတော်မြတ်ကဘယ်လိုဖော်ပြလဲအကျဉ်သူသည်အဆုံးတိုင်အောင်တည်ကြည်၏ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မယ်တကယ်တော့မဿဲ24အပိုက်ငယ်14မှာ73မှာတွေ့ရတဲ့ကျမ်းချက်ဟာဒီအသင်းတော်ခေတ်ကာလကိုရည်ညွှန်းတဲ့ကျမ်းစာတော်များမဟုတ်ပဲနဲ့ဘေးဒဏ်ကြီးကာလအတွင်းမှာရှိတဲ့ဘေးဒဏ်ကြီးကာလရောက်မှယုံကြည်လာမဲ့သူတွေကိုရည်ရွယ်ပြီးပြောထားတဲ့ကျမ်းပိုက်ဖြစ်ပါတယ်။တချို့ကဒီကျမ်းပိုက်ကိုအသင်းတော်ခေတ်ကာလ
ကျေးဇူးတော်ခေတ်ကာလအတွက်ရေးရွယ်တဲ့ထင်ပြီးတော့မှငါတို့ကယ်တင်ချင်းခံစားရတာတော့မှန်ပါတယ်ဒါပေမဲ့ငါတို့ကယ်တင်ချင်းကိုငါတို့ keep လုပ်အောင်မယ်ထိမ့်သိမ်းကာကွယ်စောင့်ရှောက်အောင်မယ်နော်အဆုံးတိုင်အောင်တည်ကြည်ခြင်းအဖြစ်ငါတို့အဆုံးတိုင်အောင်တည်ကြည်ခြင်းမရှိရင်ငါတို့လက်ခံရရှိကြတဲ့ကယ်တင်ခြင်းဟာဆုံးရှုံးသွားမယ်ဆိုပြီးတချို့ခရိယန်တွေကယုံကြည်တာဖြစ်ပါတယ်ဘုရားကျောင်းမှန်မှန်တက်ခြင်းအဖြစ်ကယ်တင်ခြင်းကိုထိမ့်သိမ်းရမယ်ဆေဘုဒ္ဓဘုမှန်မှန်ပေးခြင်းအဖြစ်ရရှိထားတဲ့ကယ်တင်ခြင်းကို keep လုပ်ရမယ်ထိမ့်သိမ်းရမယ်နော်စိတ်ကောင်းသဘောကောင်းစိတ်ကောင်းနှလုံးကောင်းမွေးမြူခြင်းအဖြစ်ကယ်တင်ခြင်းကိုထိမ့်သိမ်းရမယ်ဧဝံဂေလိမှန်မှန်ဟောခြင်းအဖြစ်ရရှိထားတဲ့ကယ်တင်ခြင်းကိုထိမ့်သိမ်းရမယ်ဆိုပြီးမှားယွင်းစွာတုံသင်တတ်ကြတာပဲဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကယ်တင်ခြင်းဆိုတာမိတ်ဆွေထိမ့်သိမ်းစရာမလိုပါကယ်တင်ခြင်းဆိုတာဘုရားသခင်ပြင်ဆင်ပေးတဲ့အရာဖြစ်တဲ့အတွက်ကြောင့်အဲ့ကယ်တင်ခြင်းဟာတစ်ကြိမ်တစ်ခါခံစားပြီးရင်ဘယ်တော့မှယော့နေပျောက်ကွယ်စရာအကြောင်းလက်လွတ်ဆုံးရှုံးစရာအကြောင်းမရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျမ်းစာမှာပြောပါတယ်ရှင်ယုဒဩဝါဒစာမှာကျွန်တော်တစ်ချက်လောက်ဖတ်ပြခြင်းပါတယ်ရှင်ယုဒဩဝါဒစာရှင်ယုဒဩဝါဒစာကျွန်တော်ဘလောက်မှကျွန်တော်ကြည့်မလဲဆိုရင်အပိုင်ငယ်25လောက်ပါငါတို့ကိုကယ်တင်တော်မူသောအရှင်တဆူတည်းသောဘုရားသခင်သည်ငါတို့သခင်ယေရှုခရစ်အားဖြင့်ယခုမှစ၍ကဘာအဆက်ဆက်ဘုံတကုအာနုဘော်နှင့်အစွမ်းတတ္တိအာနာဆက်ရှိတော်မူစေတည်းအာမင်နောက်ပြီးတော့မှအပိုင်ငယ်24မှာထိမိ၍လဲခြင်းနှင့်ကင်းလွတ်စေမည်အကြောင်းသင်တို့ကိုစောင့်ရှောက်ခြင်းက၎င်းအပြစ်မရှိဘဲဝမ်းမြောက်ခြင်းနှင့်ပြည့်စုံလက်ရှိသောသင်တို့ကိုဘုံအသေးတော်ရှေ့၌ဆက်တခြင်းက၎င်းတတ်နိုင်တော်မူသောသူဒီဟုသောဆိုတော့မှငါတို့ကိုကယ်တင်တော်မူသောအရှင်ဆိုပြီးတော့မှကျမ်းစာကဆက်ထားတာဖြစ်ပါတယ်အဲ့မှာတတိချက်စေချင်တာကထိမိ၍လဲခြင်းနှင့်ကင်းလွတ်စေမည်အကြောင်းသင်တို့ကိုစောင့်ရှောက်ခြင်းက၎င်းနောက်ရှင်ပေတရုဩဝါဒစာထဲကကျမ်းစာတစ်ပိုက်ကျွန်တော်ဆက်ပြီးတော့မှဖတ်ပြပေးခြင်းပါတယ်ရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး1အပိုက်ငယ်9မှာကျမ်းစာကပြောလဲနောက်ဆုံးသောကာလ၌ထင်ရှားစေခြင်းကပြင်ဆင်သောကယ်တင်ခြင်းသို့ရောက်စေမည်အကြောင်းယုံကြည်ခြင်းအဖြစ်ဘုရားသခင်တကိုးတော်သည်စောင့်ရှောက်တော်မူသောသင်တို့အဖို့ကောင်းငင်ဘုံ၌တိုထားလက်ရှိသောအမွေဒီအဲ့မှာလဲဘုရားသခင်ဤတကိုးတော်သည်စောင့်ရှောက်တော်မူသောသင်တို့အဖို့တော့ကယ်တင်ခြင်းဟာကျွန်တော်စောင့်ရှောက်မဲ့အရာမဟုတ်ဘူးဘုရားသခင်စောင့်ထိန်ပေးထားတဲ့အရာဖြစ်တယ်ကဲအကယ်၍ယုံကြည်သူတွေခံစားတဲ့ကယ်တင်ခြင်းဆုံးရှုံးမဲ့အချိန်ဟာဘယ်အချိန်လဲကယ်တင်ခြင်းကိုဖန်ဆင်းပေးတဲ့ပြင်ဆင်ပေးတဲ့ဘုရားသခင်ကိုယ်တိုင်စัจ java ကြီးထဲမှာပျက်စီးသွားမှာပဲဖြစ်တယ်ဒီကတော့ကယ်တင်ခြင်းရဲ့အရင်းအမြစ်ဟာဘုရားသခင်ကိုယ်တော်တိုင်ဖြစ်တယ်ကယ်တင်ခြင်းဆုံးရှုံးမယ်ဆိုရင်အဲ့ဒီကယ်တင်ခြင်းရဲ့အခြေခံအဆောက်အဦဖြစ်တဲ့ဘုရားသခင်ကိုယ်တိုင်ပျက်စီးသွားမှာပဲဖြစ်နိုင်မယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါ။ဒါကယ်တင်ခြင်းဆိုတာရော့ကျသွားစရာအကြောင်းမရှိဘူး။မိတ်ဆွေထိမ့်သိမ်းထားစရာလည်းမလိုဘူး။ဘာလို့သူကဒီတိုင်းပဲ။ကျွန်တော်ပြောချင်တာကမိတ်ဆွေရဲ့ခရိယန်အသက်ရှင်ခြင်းဟာမိတ်ဆွေရရှိထားတဲ့ကယ်တင်ခြင်းပေါ်မှာဘာအသက်ရောက်မှုမှမရှိနိုင်ဘူး။ကျမ်းစာဖတ်ခြင်းမဖတ်ခြင်းဟာကယ်တင်ခြင်းဆုံးရှုံးခြင်းတည်မြဲခြင်းနဲ့ဘာမှမဆိုင်ပါ။ဆုတောင်းခြင်းဆုမတောင်းခြင်းဟာရရှိထားတဲ့ကယ်တင်ခြင်းဆုံးရှုံးခြင်းတည်မြဲခြင်းနဲ့ဘာမှမဆိုင်ပါမိတ်ဆွေရဲ့အကျင့်စာရိတ္တမပါဘဲနဲ့မိတ်ဆွေကိုကယ်တင်ထားတဲ့အတွက်ကြောင့်အဲ့ဒီကယ်တင်ခြင်းဟာမိတ်ဆွေရဲ့အကျင့်စာရိတ္တအနှိမ့်အမြင့်အတက်အကျပေါ်မှာတွားပြီးတက်ရောက်မှုမရှိနိုင်ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ခရိယန်အသက်တာနဲ့ကယ်တင်ခြင်းအခန်းကဏ္ဍကိုကွက်ကွက်ပြားပြားမြင်စေခြင်းနဲ့ကယ်တင်ခြင်းဟာတရားမှာတရားဖယားသခင်လုပ်ပေးတဲ့အရာဖြစ်တဲ့အတွက်ကြောင့်ဘလို့နီးနဲ့မှမဆုံးရှုံးနိုင်ဘူးခရိယန်အသက်တာအနှိမ့်အမြင့်အတက်ကြတွေကတော့ဘာဖြစ်နိုင်လဲဆိုရင်ဖယားသခင်နဲ့ကျွန်တော်တို့ရဲ့မိတ္တာရဖွဲ့ခြင်းမှာတော့ပြဿနာဖြစ်နိုင်တယ်ဆိုတော့ဖယားသခင်နဲ့ကျွန်တော်တို့အချိန်အခိုက်အတက်တော်ဆမှုတော့မပြတ်ပေမဲ့မိတ္တာရတော့ပြတ်နိုင်တယ်မိတ္တာရပြည့်ရင်ကျမ်းစာဖတ်လဲနားမလဲတာဖြစ်နိုင်တယ်ဆုတောင်းချက်အဖြေမရတာဖြစ်နိုင်တယ်အသက်တာရမှာဝမ်းမြောက်ခြင်းတွေဆုံးရှုံးတာငြိမ်သက်ခြင်းတွေဒါတွေဖြစ်နိုင်တယ်ဒါတွေဖြစ်နိုင်တယ်ဒါပေမဲ့ကယ်တင်ခြင်းတော့ဘယ်တော့မှမဆုံးရှုံးပါဒါကြောင့်ချက်တော်မိတ်ဆွေခရစ်စမတ်ရှင်ယေရှုခရစ်တော်ဖခင်လွန်ခဲ့တဲ့နှစ်ပေါင်း2000မှာလောကမှာလူစားတိခံဖို့ရန်သူရွေးချယ်ဆုံးဖြတ်ပြီးကြွလာခြင်းအဖြစ်ခရစ်စမတ်ဟာပြည့်စုံတဲ့ခရစ်စမတ်ဖြစ်ခဲ့ပြီဖြစ်ပါတယ်ဟာလေလုယာလွန်ခဲ့တဲ့နှစ်ပေါင်း2000ခရစ်စမတ်ကြောင့်ခ
မဲတော်စိတ်ဂျင်းနှက်ခဲ့ရတယ်အလိုတော်ပြည့်စုံခဲ့တယ်လွန်ခဲ့တဲ့နှစ်ပေါင်း2000လုံးကခရစ်စမတ်ကြောင့်ကျမ်းစာပြည့်စုံခဲ့တယ်လွန်ခဲ့တဲ့နှစ်ပေါင်း2000ခရစ်စမတ်ကြောင့်ခရစ်တော်ရဲ့အမှုပြီးပြီဆိုတဲ့စကားလှဝါကတိုင်းထဲမှာပြောဖို့အတွက်ဖြစ်လာခဲ့တယ်လွန်ခဲ့တဲ့နှစ်ပေါင်း2000ခရစ်စမတ်ကြောင့်မိတ်ဆွေနဲ့ကျွန်တော်တို့အတွက်လုံလောက်သောကယ်တင်ခြင်းပြည့်စုံသောကယ်တင်ခြင်းတည်တံ့သောကယ်တင်ခြင်းဖြစ်တည်လာတာဖြစ်ပါတယ်ဒါကြောင့်2021ခုနှစ်ခရစ်စမတ်မှာနော်ပြည့်စုံတဲ့ခရစ်စမတ်ဖြစ်တဲ့အတွက်ကြောင့်ဒီပြည့်စုံတဲ့ခရစ်စမတ်ရဲ့အနှစ်သာရပြည့်စုံတဲ့ခရစ်စမတ်ရဲ့တရုတ်တကန်တွေကျွန်တော်အသက်တာအားဖြင့်ပတ်ဝန်းကျင်မှာပေါ်လွင်ထင်ရှားဖို့ရန်အတွက်ခရစ်စမတ်အခါသမယကိုကျွန်တော်တို့အသုံးပြုပြီးတော့မှဝေစာတွေဝေတာတွေအေဝံဂေလိသတင်းစကားကြားပြောတာတွေပတ်ဝန်းကျင်မှာရှိတဲ့ဘဝတူလူသားတွေကိုခရစ်စမတ်ရဲ့အရှင်ရဲ့မြစ်တာဂရုဏာတွေကိုပြသခြင်းအားဖြင့်ပြည့်စုံတဲ့ခရစ်စမတ်ရဲ့တရုတ်တကန်တွေကိုကျွန်တော်တို့ရဲ့နေ့စဉ်အသက်တာအားဖြင့်ပတ်ဝန်းကျင်မှာပြန်လဲဖော်ထုတ်ပြသတဲ့သူတွေပြန်လဲပြီးတော့မှတစားဆင်တဲ့သူတွေဖြစ်စေဖို့ကျွန်တော်နှုတ်ကပတ်တော်အားဖြင့်တိုက်တွန်းအားပေးဝင်ငှချင်ပါတယ်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အသက်တာသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုတော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှာလဲဒါတို့တမန်ကျမ်းစာထဲမှာရှိတဲ့အဖြစ်အပျက်တွေကိုအခြေခံပြီးတော့မှခရစ်စမတ်ဒီပြည့်စုံတဲ့ခရစ်စမတ်ဖြစ်ကြောင်းနှုတ်ကပတ်တော်အားဖြင့်ဒါတို့ခံယူခွင့်ရခဲ့ပါတယ်ယေရှုတင်ပါတယ်အဖယေရှုတော်ကိုချီးမွမ်းပါတယ်ဒါကြောင့်ပြည့်စုံတဲ့ခရစ်စမတ်ရဲ့အနှစ်သာရကိုခံစားထားတဲ့ယုံကြည်သူများဖြစ်သည့်အားလို့စွာထိုပြည့်စုံတဲ့ခရစ်စမတ်ရဲ့အနှစ်သာရကိုမိမိတို့အသက်တာမှာတဆင့်မသိသေးတဲ့သူတွေမခံစားသေးတဲ့သူတွေအသက်တာထဲအထိပြန်လည်လက်ဆင့်ကမ်းနိုင်တဲ့သူတွေဖြစ်စေဖို့ရန်အတွက်ဒီခရစ်စမတ်အခါသမယမှာပြောင်းလဲပြီးသားယုံကြည်သူများရဲ့အသက်တာကိုဧဝံဂေလိသတင်းစကားရဲ့ဒဇာပလာကောင်းများအနေနဲ့ကောင်းချီးပေးအသုံးပြုပါမိအကြောင်းသားတို့ရဲ့နှုတ်ကတော်သင်ကြားခြင်းအချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံတဲ့အခါမှာယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ